Angélica. Sáng nay là đông lạnh à? Cụ đồ xây đối ở trong nhà con gì ạ? Cụ nên cái bi ra cả cụ đồ xây ấy cụ đồ xây rồi đó là mù xây đó là mù xây mua mù xây rồi làm sao lúc bỏ lại lên làm mấy giờ xí nào thì cụ đồ xây alo này xài này à lo bao mù xây tại vì lo lo bao mù xây bò đấy ác cũng xây bò bị bò đấy khăn mà tại vì lo lo bao mù xây bò đấy sợ đúng không cho ông nhai đấy cả cho nó cũng à lo bao đã khăn xí luôn ác cũng xây bò đấy ác cũng xây thế cả lo bao mù xây đó đâu mù xây nằm yêu ra mà chỉ là để đó mù xây để bò đấy phải chăng bò ra đấy sợ cho ông nhai đấy cũng à có đã đã khăn xí luôn à đâu có gì đâu có gì luôn trong đây ăn tầm nhiều còn ta ga ác cú đồ xây a luôn nhà trong xây mà đâu mà bà cái lỗ bao mù xây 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 nhà trong đây ăn Sáng nay nó sẽ còn mà sáng nay nó sẽ còn mà này cho cái lão bà mua xe xe cũ phi à cho lý ba xe tại vì lúc ví dụ cả lúc cho nó xe đi phi à là lấy rồi cho lý mua bê thang à lão bà xe nhà đó càng cho gia đạo bất đắc để xin chứ cụ đồ bao lâu đấy sụt đau này không sao con sai bà lười con đi bà lười con sai con lười cho nên xây này cụ đồ lâu đấy khả giờ ấy đi càng chu bị ra càng à và con sai chân gì con đi chân gì bao mà à gõ bài xây nhà đó càng cho gia đạo bất đắc để xin chứ nào được à tôi đi ra trong tôi bê thản lỗ bám nhà đấy xem bây giờ này lỗ bám nhà đấy nát vì can thì giúp gì cũng giao lại xem bao anh ấy sai nhầm xem bao cả xem bây giờ cái mẹ xem bao cả nát cái mẹ rồi đúng không ạ chín ba là đấy tôi bảo rồi ai dùng cái khăn giấy là đấy khai cho rồi chín ba là đấy khai cho rồi tôi xin mà lỗ bám xem nhà thì nó cứ ở đây cả này sai này, cứ lo lo gì cả, ít thay rồi này tôi trồng chè, thay lo lo gì này sai, đã cái này lo lo gì này sai này, đã cái ai ai này ta ai vừa xử lý chuyện đã lưu điều ở tôi miền này sai, đã cái tôi trồng này sai này, cao này tôi trồng này, bây giờ khả năng tôi ai bảo mà cao này luôn miền này đấy. Đã đi chọn đồ ăn, lỗ mũi xây xịn, lỗ mũi xây xua lại, ác cũng đồ xây. Đó là mũi xây phía sau này, đồ ăn này đồ chọn bị hàng. Cũng đúng rồi ngà mà cả, lỗ bao mũi xây, xịn thà này lấy xài này. Đó là mũi xây, à xịn thà này lấy xài này. Mua mua xe phía đàn lên xe à lâu nè xe nè à cụ đồ phía xe nè cho có gì á sao đi mà
စဉ်စရာစာအုပ်ထဲမှာလည်းပါပါတယ်အဲ့တော့ပြောကြတော့တံပတ္တိဆက်4ပါးသည်ကုသိုလ်စိတ်အကြောင်းဝိပတ္တိဆက်4ပါးသည်အကုသိုလ်စိတ်အကြောင်းတံပတ္တိဆိုတာပြည့်စုံတယ်ကောင်းတယ်လို့အဓိပ္ပာယ်ဝိပတ္တိဆိုတာမပြည့်စုံမကောင်းလို့အဓိပ္ပာယ်အကြောင်းအကျိုးဆက်တိုက်ဖြစ်သွားတယ်သူ့ကြောင့်သူဖြစ်တယ်သူ့ကြောင့်သူဖြစ်တယ်ပေါ့အဲ့ဒါကိုလဲသွားတယ်လို့သဘောမျိုးဆိုတာဆက်ကဆက်ကပါဠိစလုံးဆက်ကဗမာလိုစလုံးလိုက်တော့ဆက်ဝိပတ္တိဆက်ဘာဖြစ်လို့အကုသိုလ်ဖြစ်ရတာလဲဆိုရင်အနိကဆုံးအကြောင်းအာယောနိတောမနတိကာရအာယောနိတောမနတိကာရသူ့ရဲ့အတွေ့အမြင်မှားအတွေ့အမြင်မှားတဲ့အတွက်ကြောင့်အကုသိုလ်စိတ်ဖြစ်တာဘောဓမှုစိတ်လည်းအတွေ့အမြင်မှားလို့ပေါ့ဘောဓမှုစိတ်ကလည်းအတွေ့အမြင်မှားလို့ဖြစ်တာအတွေ့အမြင်တဲ့တယ်မှန်တယ်ဆိုရင်အကုသိုလ်စိတ်ဖြစ်စရာအကြောင်းမရှိဘူးအတွေ့အမြင်မှားတဲ့အတွက်ကြောင့်အကုသိုလ်စိတ်ဖြစ်သွားတယ်ဒါဖြစ်လို့အတွေ့အမြင်မှားတာလဲဆိုဒီမှာအတ္တမိစ္ဆာပဏိတိအဲကုသိုလ်ကြတော့အတ္တတမပဏိတိလို့ခေါ်တာဟုတ်လားကိုယ်နဲ့စိတ်ကိုကောင်းကောင်းထားလို့ရှိရင်ကုသိုလ်စိတ်ဖြစ်တယ်အဲ့လိုပြောတာအဲကိုယ်နဲ့စိတ်ကိုကောင်းကောင်းထားတယ်ဆိုတာဘာပြောတာလဲလို့မေးစရာရှိတာခန္ဓာကိုယ်နဲ့အကုသိုလ်ဖြစ်နိုင်ခြေရှိတဲ့နေရာမှာအကုသိုလ်မဖြစ်အောင်သီလနဲ့ထိန်းတယ်တတ်တယ်ဆိုလို့ရှိရင်အကုသိုလ်ကံမြောက်သွားမှာမတတ်ဖဲနေတယ်သီလနဲ့ထိန်းတယ်ကိုယ်ကိုထိန်းတာကာယကံ၃ပါးဝစီကံ၄ပါးဆဲခြင်းစိတ်ပေါ့ပဲမဆဲပဲနေတယ်အတ္တတမပဏိတိအတ္တမိစ္ဆာပဏိတိကြတော့ပြောင်းမြန်ပေါ့ဒါတက်ခြင်းလည်းတက်ပလိုက်တယ်ခိုးခြင်းလည်းခိုးပလိုက်တယ်ဆိုရင်အဲသဘောမျိုးအလေးခြင်းလောက်ထားတာကုသိုလ်ဖြစ်ခြင်းရဲ့အကြောင်းမှာတော့အတ္တတမပဏိတိကြတော့အကုသိုလ်မဖြစ်ဖို့အတွက်သီလနဲ့ထင်ရမယ့်နေရာမှာသီလပရိစိတ်ပြီးတော့ထွက်လင်ဝင်လင်မှတ်ပြီးတော့တမာတိနဲ့ထင်ရမယ့်နေရာမှာတမာတိနဲ့ထင်းတယ်ပညာနဲ့ထင်ရမယ့်နေရာမှာပညာနဲ့ထင်းတယ်ပေါ့ကိုယ်နဲ့နှုတ်ကိုယ်နှုတ်စိတ်ကိုထင်းသိမ့်တယ်ပေါ့အဲလိုထင်းသိမ့်နိုင်တာကထင်းသိမ့်နိုင်လို့ရှိရင်ထင်းသိမ့်တဲ့အလေးအကျင့်ရှိရင်ယောနိတော်မနတိကာရဖြစ်တယ်ထင်းသိမ်းတဲ့အလေးအကျင့်မရှိရင်သူအာယောနိတောမနတိကာရဖြစ်တယ်။ဟုတ်လို့ဗျာ။ကိုယ်နှုတ်စိတ်ကိုထင်းသိမ်းရအထူးသဖြင့်ကိုယ်နဲ့နှုတ်ဆိုရင်သီလနဲ့ထင်းရမှာစိတ်ဆိုရင်တော့တမာတိပညာနဲ့ထင်းရမှာပေါ့။ထင်းလေးထင်းလားရှိတယ်ဆိုရင်အာယောနိတောမဖြစ်ဘူး။ထင်းလေးထင်းတာမရှိဘူးလွတ်ထားမယ်။ကိုယ်နှုတ်စိတ်ကိုလွတ်ထားမယ်ဆိုရင်အတ္တမိစ္ဆာပဏိတိဖြစ်သွားတယ်။ဘာဖြစ်လို့ဒီလိုကကိုယ်နဲ့စိတ်ကိုလွတ်ထားရသလဲမထိမ့်သိမ့်ရသလဲဆိုရင်ဥမာပုဗ္ဗေအကတပုံညတာခြေကပြုတ်ဘူးတဲ့ကံမရှိလို့ဆာရဓမ္မအနံလေးတရားရှိရှေဆုံးအဖြစ်ရမယ
ဒီမှာကြည့်လိုက်ပါနော်ဒီဟာနဲ့အတူတူပဲဟာစာကတဏျာနဲ့တဏျာမတူတာလည်းဖြစ်နိုင်တယ်ဒီမှာကတော့အကြောင်းအကျိုးဆက်ဆက်လို့ရခုနအကုသိုလ်ဖြစ်ခြင်းရဲ့အကြောင်းတရားကအာယောနိတောမနတိကသူ့ရဲ့အကြောင်းတရားကအတ္တမိစ္ဆာပဏိတိသူ့ရဲ့အကြောင်းတရားကအတ္တဓမ္မတဝနာရောကောင်းတရားမနာရခြင်းအတ္တဝိပါဏိတရားသူ့ရဲ့အကြောင်းတရားကသူ့ရုပ်မှန်နဲ့ပေါင်းသိမ်းရခြင်းတရားမသိတဲ့လူတွေနဲ့ပေါင်းရတယ်ပေါ့တရားမသိတဲ့လူနဲ့ပေါင်းရတော့တရားနာခွင့်မရတရားနာခွင့်မရတော့ပုဂ္ဂိုလ်ကိုထင်းထင်းသိမ်းသိမ်းနေရမယ်လို့နေရမယ်လို့မသိတော့ထင်းထင်းသိမ်းသိမ်းမနေဘူးပေါ့အတ္တမိစ္ဆာပဏိတိအဲဒါသူကတွေ့ရမြင်ရတိုင်းမှာစဉ်းစားလိုက်ရင်တလွဲဖြင့်အာယောနိတောမနတိကဘာဖြစ်လို့အတ္တဝိပါဏိတရားဖြစ်ရတယ်လဲဆိုရင်ဒီမှာသူတော်ကောင်းရှိတဲ့နေရာမှာမနေရလို့ရှိတဲ့လူနဲ့ပဲပေါင်းရတော့ပေါင်းရတဲ့သူကတရားမသိတဲ့လူဖြစ်နေတာ။ဘာဖြစ်လို့အဲ့လိုမျိုးနေရာရောက်သွားလဲဆိုပုပ်ပင်အကတပုံညတာ။ပြောချင်တာတော့ဒီဟာပဲအကုသိုလ်ဖြစ်စဉ်အကြောင်းတရား။ဒီ14ပါးကတခြားတနေရာမှာဒီအနေထားနဲ့ဆင်ထားရလည်းဖြစ်နေ။သူကတော့တနည်းပြောလိုက်တာနော်။အပိရိပါဒေသဝါဒအတ္တပရိပါဒိတယပုပ္ပိအကတပုံညတာအတ္တမိစ္ဆာပဏိတိတို့ကဒီ၄မျိုးပြောလိုက်တယ်ပြောပြီးမှထိုမှတပါအာယောနိတောမနတိကာရတိအာကုသိုလ်စိတ်တို့ဤနီးစွာသောအကြောင်းပရဋ္ဌာန်ဖြစ်သည်ဒီထဲမှာပဲဆက်ဆက်ကြည့်မယ်ဆိုရင်ဒီ၄မျိုးပေါ့နော်ဒါဝိပဿနာ၄ပါးလို့ပြောတာဝိပဿနာ၄ပါးတော့ဒီတိုင်းဆင်တာဖြစ်နေဒီ14ပါးထဲမှာပဲကြည့်မယ်ဆိုရင်ဘာလို့အာယောနိတောမနတိကာရဖြစ်လဲဆိုရင်အတ္တမိစ္ဆာပဏိတိဖြစ်လို့ဒါကြောင့်အတ္တမိစ္ဆာပဏိတိဖြစ်လဲဆိုရင်ဒီနံပါတ်1ဖြစ်လို့ပါဒါကြောင့်နံပါတ်1ဖြစ်တယ်လဲဆိုရင်နံပါတ်1ဖြစ်လို့ဒါကြောင့်နံပါတ်1ဖြစ်ရတယ်လဲဆိုရင်ပုပ္ပိအကတပုံညတာရှေးတုန်းကပြုခဲ့ဘူးတဲ့ကုသိုလ်မရှိလို့ဝိပဿနာ14ပါးတော့ဒီတိုင်းဆင်တာဖြစ်နေတယ်အာယောနိတောမနတိကာရကြောင့်အကုသိုလ်တရားတွေဖြစ်ပေါ်လာတယ်လို့ပြောတာအကုသိုလ်စိတ်အားလုံးနဲ့ဆိုင်တယ်အကုသိုလ်စိတ်အားလုံးရဖြစ်ခြင်းရဲ့အကြောင်းတရားဒါနဲ့ပတ်သက်ပြီးတော့အကုသိုလ်ကြောင်းကိုပြောပြီးတော့ဆက်ပြီးတော့အကုသိုလ်ဖြစ်ခြင်းရဲ့အကြောင်းတရားကိုပြောပြီးတဲ့အခါမှာအဲနှလုံးသားမလိမ္မာလျင်တဲ့ကုသိုလ်နှလုံးသားလိမ္မာလင်ကုသိုလ်ဖြစ်ဖို့ကြည်တာဒီဆိုတာယောနိတော်မနတိကာရကိုပြောတာနှလုံးသားမလိမ္မာလင်အကုသိုလ်ဖြစ်ဖို့ကြည်တာဒီတဲ့ဒါအာယောနိတော်မနတိကာရကိုပြောတာနောက်ဆုံးမှာဟေတုပိစယောရှုထောင့်ကနေပြောပြတယ်အကုသိုလ်ဖြစ်ခြင်းအကြောင်းတရားများဟေတုပိစယောရဲ့ရှုထောင့်ကနေပြောတာအကုသိုလ်ဟိတ်သုံးပါးခြံရံသောကံဖြင့်ပရိသန္တိနေခဲ့သောသူများမှာလည်းအကုသိုလ်တရားအဖြစ်များတတ်စေ၏တဲ့နော်ဒါကြောင့်အကုသိုလ်စိတ်ဖြစ်ရလဲဆိုရင်ဒါဟေတုပိစယောအရာပြောပြအကုသိုလ်ဟိတ်သုံးပါးဆိုတာလောဘဒေါသမောဟဟိတ်သုံးပါးလောဘဒေါသမောဟကုသိုလ်ကောင်းမှုပြုစဉ်မှာ
ตายาเสียเลยด้วยพี่เราน้องบัวมากองกองเดียวกองกองสายาบุเปียบเปียบบ้านเดียวกูตัวผู้เลยส่วนรอบบ้านเชียงยันเลยรู้ว่ามาไอ้ที่กางงานจูบีได้ขามาตู้เย็นหมูเย็นกูนายก็ขันสาบุได้กูตัวผู้เกิดรับเชื่อด้วยจ้าตู้สีมารอบบ้านเสียพี่ทำยังแล้วกูตัวผู้เจ้ามาหัวลูกไม่จีนได้เสียดีลูกไม่จีนได้เสียพี่แม่สรุปเสียตู้มาพ่อตาเลยพี่แม่เลยอ่ากูตัวผู้เจ้ามาโลบะโดดตาเราไม่เชื่อเราไปแม่ปัญญาอุศิบีปีรานพอผู้ส่วนอ่ากูตัวเราพี่เดียวอ่าโมหะเชียนเนี่ยตัวพี่เราไอ้พวกมาโมหะมุสัยพี่ไม่ได้หรือเปล่าแต่อากูตัวใส่พี่เชียนจังเดียกูน่ะวิปัสสนาเลยบ้างเลยเขาเลยอ่าดีอากูตัวผู้เรียกมาโลบะโดดตาโมหะเรื่องเชียนลูกเชียนเลยอากูตัวเรียกพี่ได้เลยดีดีการอะไรบ้างนะแต่จังจะเสียเองน้าเลยอะไรก็ตัวตู้ยังน้าเลยบางเรื่องเปรียบเปล่าพี่ผมยังตอนนี้มาปัญญาเนตโตเลยนะตัวเมรีโนปัญญาเนตโตยัตตาจินตุวิปัญญากุโดกันดีป้าป้าเหตุปริเคตาอากุโดเหตุเพียงเชียงอีเราคุณอาศัยเนี่ยไปก็ไม่กว่ากันเป็นสัตว์แต่ไม่รู้ว่าตัวยาวตัวขนาดไหนปุ่นยาบางกันผู้กู้ตัวกันจะเจอกูอันนู้นบอกได้ขันสายเวียนได้ดูกูที่ว่าเหตุว่าทุกการพิจารณาเชียงยันตัวป้าป้าเหตุยาดูดีด้านเลยมาเรื่อยตัดได้กองอีแต่เนี่ยบางเรื่องเราเลยสอแต่อุปมาลูเดียวกันลูเดียวกันกุดโลเดช้าตาบุตรกุดโลเดงานน้องบ้าจ้าลูเช่นปงตะกุจิมาเลยเช่นเพียงพี่ยาบาลูอีน้องบ้าจ้าลูเช่นเนาะช้าตาเลยสี่พี่ยาบาลูอีแต่ดูมีสุดองเลยค่ะสุดองบีเรากุดโลเลยค่ะจ้าน้องบ้าจ้าเองว่าอายุนี่ก็ขันซาลูเลยรอบาจีเรียบกูพี่เนี่ยตู้ก็เช่นเพียงพี่อ่ะตีพี่อ่ะรบไปไล่ทางการรอกู้ตัวกันจังไหมเนี่ยไอ้ที่กู้ตัวกันมาอากู้ตัวเชียงยันท่าเรือเนาะได้บ้างกู้ตัวรถได้ขังเนี่ยไอ้ที่อากู้ตัวเชียงยันเนี่ยด้วยจังรบาจีเรียบดูโทษาจีเรียบพี่แค่ไม่ส่วนตู้เย่แล้วสิกู้ตัวจังยันเนี่ยผมกันเลยกูต้องพูดไปรอโลภะก็ขันธ์สี่เดียดได้ไล่ลบไปเลยไหมโทสะก็ขันธ์สี่เดียดได้ไล่ลบไปไหมส่วนเอริกังก็ไปดูยันทุกข์ไปที่เช่นเดียวกันบ้างเช่นเดียวกันก็เนื้อสัพพยาเนี่ยเลเวลดูมาสี่เดียวลบไปเลยเนี่ยสอบพี่อะไรไม่มีเว้ยเช่นเดียวกันเลยไม่มีแล้วไม่มีมาพี่เดี๋ยวสุดละกู้ตัวกันจังไหมพี่เอริกู้ตัวกันจังไม่มีมาพี่เดี๋ยวด้วยจังพี่อากูยังรู้รู้ยังแต่เดี๋ยวรู้แต่กู้ตัวอันนี้รู้เช่นเดียวกันไม่มีมาพี่กูเช่นเดียวกันเนี่ยมาพี่เดี๋ยวส่วนไม่รู้เว้ยเนี่ยสอบพี่อะไรยังรู้ก็ได้ไม่รู้ตู้เย่กู้ตัวกันก้าวหน้าเนี่ยไปเลยไอ้ที่ก้าวหน้าเนี่ยมาเจ้าหนี้เดียกมาตู้เย่อากู้ตัวอากู้ตัวนี่มาใครเนี่ยได้รู้เลยเดียกจะรออากู้ตัวที่จีมาเลยอากู้ตัวรู้ไม่ผิดหรอกเฮียยาวตัวนี่มั้งแต่เส้นสายรู้ยังเปล่าแต่จะได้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 ไหมกู้ตัวกันจะเช่นเป็นตามเสด็จแต่เช่นเพียงกูตั้งคนสิเดตุอภิยาเลยต้องได้บางสิเดสอง
ကုသိုလ်ကံကြောင့်ရှင်ဘီရင်ဖြစ်တယ်အရှင်ဘီရင်ဖြစ်တဲ့အခါမှာသူကစီနန်းစည်းစိမ်ကိုလိုချင်တယ်အတိညာနေတယ်ဆိုရင်အဲဒီပါလာတာအဲ့ဒါအတိတ်ဘဝတုန်းကကုသိုလ်ပြုစဉ်ခါမှာနော်အကုသိုလ်တွေချန်ရံတော့လောဘတွေမောဟတွေဖြစ်တဲ့အခါကျတော့ဘာမှညာမှန်မသိနိုင်အဖေကိုတတ်မိသွားအဲ့ဒီဟာပဲသူ့ကိုဒုက္ခပေးလိုက်တော့ငရဲရောက်သွားတာပါဒါထင်ရှားရနဲ့ပြောပြတာစဉ်းစားလို့ရအောင်အဲ့ဒီတိုင်းပဲအားလုံးနဲ့ဆိုင်တဲ့ဟာကိုပြောရမယ်ဆိုရင်ကုသိုလ်လုပ်စဉ်မှာနံပါတ်1မှာစီးစိမ်နေခံစားဖို့ဆူတောင်းပြီးတော့ကုသိုလ်လုပ်ခဲ့မယ်ဆိုရင်ရမ်းလာတဲ့စီးစိမ်နေအပေါ်မှာသူအယံတွေ့တာစီးစိမ်နေရတာကတော့ကုသိုလ်ကြောင့်ရတာပဲဒါပေမဲ့အဲစီးစိမ်နေကိုရကျင်တဲ့စိတ်ဒီကုသိုလ်ပြုခြင်းတုန်းကစီးစိမ်နေကိုရကျင်တဲ့စိတ်ဒီအကုသိုလ်စိတ်လောဘစိတ်ပါအဲဒါသူကစီးစိမ်တွေကိုအယံတားရတွေ့တာသူတွေ့တာတဲ့စီးစိမ်တွေကိုတရားရောက်ကလာပြီးတော့ဖျက်ဆီးမယ်ဆိုရင်သူသိမခံနိုင်ဘူးအဲဒီခါကျရင်ဒေါသဖြစ်ပြီးတော့ရိုက်မယ်နှက်မယ်တန့်မယ်ဆိုရင်အဲဒီကံနဲ့သူကဒုက္ခပြန်ရောက်သွားတယ်ဒီတဘောကိုပြောပြအာကုသိုလ်တွေရှင်ရန်ထားတဲ့နော်အကုသိုလ်တွေရှင်ရန်ပြီးတော့ကုသိုလ်ပြုလိုက်မယ်ဆိုရင်လောဘဒေါသတွေရှင်ရန်ပြီးတော့ကုသိုလ်ပြုလိုက်မယ်ဆိုရင်အဲ့ဒီကုသိုလ်ကံကအကျိုးပေးလို့ကုသိုလ်ရဲ့အကျိုးတရားတွေကိုခံစားနေရတဲ့အချိန်မှာအကုသိုလ်စိတ်တွေကသူ့စီမှာဓာတ်ခံအနေနဲ့ပါလာတဲ့အကုသိုလ်စိတ်တွေကပဲသူ့ကိုပြန်ပြီးတော့ဒုက္ခပြန်ပေးနိုင်တယ်ဒီသဘောကိုပြောတာအကုသိုလ်စိတ်နဲ့ပတ်သက်တဲ့သိတယ်သိတိုင်းတဲ့အချက်လက်ဖွင့်ဆိုချက်ပြီးသွားပြီပေါ့ဟိုအာဟိစိတ်ကိုကူးမှာအာဟိစိတ်က18ပါးရှိတယ်ပေါ့အလုံးပေါင်းလိုက်ဗမာဥဆုံးအုပ်စုကိုအကုသလဝိပဿိတ်ခန္ဓာပါးလို့ခေါ်တယ်။အာကုသလဝိပဿိတ်ခန္ဓာပါးကိုအဘိဓမ္မာသင်္ကဟမှာပါဠိလိုဒီအတိုင်းရေးပြတယ်နော်။ဒါတစ်ခေါက်တော့လိုက်ဖတ်ကြည့်အောင်။အဲဆိုဥပေက္ခာတဟာဂတံဥပေက္ခာတဟာဂတံသက္ခုဝိညာဏံသက္ခုဝိညာဏံတထာတောတဝိညာဏံတထာတောတဝိညာဏံကာနဝိညာဏံကာနဝိညာဏံဇီဝဝိညာဏံဇီဝဝိညာဏံဒုက္ခတဟဂတံဒုက္ခတဟဂတံကာယဝိညာဏံကာယဝိညာဏံဥပေက္ခာတဟဂတံဥပေက္ခာတဟဂတံသံပဋိသနစိတံသံပဋိသနစိတံဥပေက္ခာတဟဂတံဥပေက္ခာတဟဂတံသံဒီရဏစိတ်တင်စေတိသံဒီရဏစိတ်တင်စေတိဣမာနိတတပိဣမာနိတတပိအကုသလဝိပါကစိတ်တာနိနာမအကုသလဝိပါကစိတ်တာနိနာမတစ်ခါပြန်ဆိုကြည့်ပါဥပေက္ခာတဟဂတံသက္ခုဝိညာဏတထာသောတဝိညာဏကာနဝိညာဏဇီဝဝိညာဏဒုက္ခတဟဂတံကာယဝိညာဏဥပေက္ခာတဟဂတံတံပရိတံပရိသနာစိတ်တံဥပေက္ခာတဟဂတံတန္တိရဏစိတ်တင်စီတိဣမာနိတတပိအကုသလဝိပါကစိတ်တာနိနာမ။ဟာဒီမှာစိတ်တံအချင်းချင်းမှာတော့စိတ်တံစိတ်တံဆိုရဒီမှာရှိရတယ်တံပရိစ္ဆနာစိတ်တံဒီမှာလဲဥပေက္ခာတဂတံတန္တိရဏစိတ်တံဟာလို့နောက်ကစပါစိတ်တံစဣတိဤလေးရပြောက်သွားတယ်နော်ဤရအေဖြစ်သွားတယ်နော်ဒီတိတိတင်ကညဖြစ်သွားတယ်စိတ်တံစေတိဘာသာပြန်တဲ့အခါကျတော့စိတ်တံစ
อ่าอีดีสูบกับยาเราอีดีกับยาป้องอะไรเด็ดบ่ไปอีดีอีโดบ่อ่าดาเชียร์ฮาริกันลิสทบยาอาชีพแรกก็ทบยาเราเนาะลิสทบยาเราไอ้มาสุดปฐมอวิบะไปเสร็จอุบิกาตาฮากาดาอ่ามุยันสโลเมนติริติยาดาวิบะเสร็จแล้วสักคู่วิญญาณมุยันสโลติริติยาวิบะเสร็จแล้วอ่าปฐมอวิบะไปนะตัวสิทธาเนี่ยดูก่อนติยาเนี่ยอันเปียงว่าဒါဥပိ္ခာတဟာကတစကုဝိညာဏဒါကဒီစကုဝိညာဏဆိုတဲ့စကလုံးကို information ဖြည့်ပေးတာ adjective စလုံးပဲအဲဒါဥပိ္ခာတဟာကိုဖြစ်တော့လို့ဘာသာပြန်လဲစကုဝိညာဉ်စိတ်၎င်းဒါဒီဝိဘတ်ကိုဘာသာမပြန်ဘူး၎င်းလို့ပဲဘာသာပြန်ဥပိ္ခာတောကတဟာကိုပြန်စကုဝိညာဉ်စိတ်၎င်းတထာဆိုတဲ့စလုံးလေးရဒါနိဗ္ဗာန်ဘုပဲတူတယ်လို့ပြောတာတူတယ်ဆိုတာဘာတူတာလဲဆိုရင်ဥပိ္ခာတဟာကတံစကုဝိညာဏဆိုရတဲ့ဥပိ္ခာတဟာကတံသောတဝိညာဏမဲလို့ပြောတာအဲ့တော့ဒီမှာလည်းအဲတထာတူတယ်ဆိုတာရှေ့ရတိုင်းမှာဥပိ္ခာတဟာကတံသောတဝိညာဏဥပိ္ခာတဟာကတံဇိဝဝိညာဏဒကနာဝိညာဏဥပိ္ခာတဟာကတံဇိဝဝိညာဏအဲ့လိုရေးရမယ့်ဟာဥပိ္ခာတဟာကတံဟိုမရေးတော့ဘဲနဲ့တထာတူတယ်လို့ပြောတာသောတဝိညာဏဒကနာဝိညာဏဇိဝဝိညာဏဘာတူတာလဲဆိုဥပိ္ခာတဟာကုတ်ရှင်တူတယ်လို့ပြောတာဒီမှာကျတော့မတူတော့ဘူးဆိုတော့ပြန်ရေးတယ်ဒုက္ခတဟကတံကာယဝိညာဏံဒုက္ခတဟကတမူရင်းစလုံးမယ်တိရိတ္တယဝိဘတ်ပထမဝိဘတ်ကာယဝိညာဏံဝိဘတ်ပထမဝိဘတ်သိစံအံပြောင်းစိတ်တန်တဲ့လူလားကာယဝိညာဉ်စိတ်၎င်းနောက်ဥပိ္ခာတဟကတံဒီရဒုက္ခတဟကတံဒီရဥပိ္ခာတဟကတံဆိုတော့ပြန်ရေးတာနော်ဥပိ္ခာတဟကတံတံပရိစ္ဆနစိတ်တံဥပိ္ခာတဟကတံတံပရဏစိတ်တံစိတ်၎င်းပေါ့ဗမာစာရေးရင်တိကဘာနှစ်ကဘာပေါင်းဘလောက်ပေါ့နော်ဒါဣတိဣတို့ဆိုတာပေါင်းဆိုတဲ့သဘောမျိုးတက်ရောက်တယ်ဣတိဣတို့ပြန်ပေါင်းလိုက်တယ်ဘယ်နှခုရှိလဲဆိုရင်ခုနှစ်ခုရှိတယ်တဲ့နော်ဣမာနိတတ္တပိတဲ့နော်ခုနှစ်ခုတတ္တကခွန်တဲ့ခုနှစ်ခုဖြစ်တော့ဣစိတ်တို့သည်လို့ထည့်ပြန်တယ်ဣမာနိဣစိတ်တို့သည်ဘလို့ခေါ်လဲဘာသူတို့ဘလို့ခေါ်လဲဆိုတော့အကုသလဝိပါကစိတ်တာနိနာမအကုသလဝိပါကစိတ်တို့မြည်ဤလို့ဘာသာပြန်လဲဟာဤခုနှစ်ခုတို့ဒီအကုသလဝိပါစိတ်တို့မြည်ဤဒါဒီမှာဗတ်မပါဘူးဣမာနိတတ္တပိအကုသလဝိပါကစိတ်တာနိနာမဒါဒီခုနှစ်ခုကတဲ့အကုသလဝိပါစိတ်ခုနှစ်ပါဟာကုသလဝိပါစိတ်ကြတော့၈ပါတဲ့နော်ဒါကုသလဝိပဿိတ်ရှိပါ။နောက်တစ်ခေါက်လဲဆိုကြအောင်။ဥပိ္ခာတဟကတံဥပိ္ခာတဟကတံဝိညာဏံသကုဝိညာဏံသောတဝိညာဏံတထာသောတဝိညာဏံဒါနဝိညာဏံဒါနဝိညာဏံသီဝဝိညာဏံသီဝဝိညာဏံဒုက္ခတဟကတံဒုက္ခတဟကတံကာယဝိညာဏံကာယဝိညာဏံဥပိ္ခာတဟကတံဥပိ္ခာတဟကတံတံပဋိသနာစိတ်တံတံပဋိသနာစိတ်တံသောမနတတဟကတံသောမနတတဟကတံတန္တိရဏစိတ်တံတန္တိရဏစိတ်တံဥပိ္ခာတဟကတံဥပိ္ခာတဟကတံတန္တိရဏစိတ်တင်စေတိတံဒီရဏစိတ်တင်စီတီဣမာနိတံလွဲ့ညာအထပိဣမာနိအထပိဒါတတ္တဆိုခွန်ပါဠိစလုံးကအထပါအထမရံကအထအထပိဆိုဒါကကုသလဝိပ္ပနောအပူညာကုသလဝိပါကစိတ်တာနိနာမကုသလဝိပါကစိတ်တာနိနာမတစ်ခါပြန်ဆိုကြည့်ပါဥပိ္ခာတဟကတံသကုဝိညာဏံတထာသောတဝိညာဏံဒါနဝိညာဏံဇီဝဝိညာဏံဒုက္ခတဟကတံကာယဝိညာဏံဥပိ္ခာတဟကတံတံပရိစ္ဆနစိတ်တံသောမနတတဟကတံတဏိရဏစိတ်တံဥပ္ပခာတဟကတံတဏိရဏစိတ်တင်စီတိဣမာနိအထပိကုတလဝိပါကစိတ္တာနိနာမ။ဒါကနာမဆိုတာမြည်တယ်လို့အဲ့ဒီပြန်။အမြည်ရှိတယ်လို့အဲ့ဒီပြန်။နာမမြည်ဤပေါ့နော်။ခ
ခေါ်တယ်လို့တည်းပြန်တော့ဘယ်လိုခေါ်လဲဆိုကုသလဝိပါကစိတ်တနိကုသလဝိပါကစိတ်တို့ညီဤဘယ်နှခုရှိလဲဆိုရင်6ခုပေါ့အိမာနိအထာပြီရှေ့မှာတော့ခုနပြောတဲ့တိုင်ဥပေက္ခတာကတံစက္ကုဝိညာဏအဲ့ဒီတိုင်မှာဥပေက္ခတာကတံသောတဝိညာဏတထာနဲ့ရေးတာအတူတူပဲပေါ့နော်ဝေဒနာတူတယ်သဟာကုတ်တူတယ်လို့ပြောတာဒါမြင်စိတ်ဒါကြားစိတ်ဒါနံသိစိတ်ဒါစာသိစိတ်ထိတိစိတ်ကြတော့ကုသလဝိပ္ပဆိုတော့ဒုက္ခတဟကတံကာယဝိညာဏနောက်တစ်ခုကဥပေက္ခတဟကတံတံပိဋ္ဌာနစိတ်တံတောမနတတဟကုတံတိရဏစိတ်ဥပေက္ခတဟကုတံတိရဏစိတ်၎င်းပေါ့နော်ဣတိဤတို့ပေါ့နော်ရှင်းပါဖြစ်သောဤစိတ်တို့သည်အကုသလဝိပ္ပစိတ်တို့မြည်ဤလို့ပြောတာကုသလဝိပ္ပစိတ်တို့မြည်ဤပေါ့ကုသလဝိပ္ပစိတ်ရှင်းပါနောက်ဟာကကရိယာစိတ်၃ပါးတဲ့အားလုံးပေါင်းလိုက်ရင်18ပါးရှိတယ်။ဒီကရိယာစိတ်၃ပါးဆိုတာဘာလဲဆိုရင်ဆိုဥပေက္ခာတဟကတံလိုက်ဆိုဥပေက္ခာတဟကတံပိစ္ဆဒွါရာဝိဇ္ဇနာစိတ်တံပိစ္ဆဒွါရာဝိဇ္ဇနာစိတ်တံတထာမနောဒွါရာဝိဇ္ဇနာစိတ်တံတထာမနောဒွါရာဝိဇ္ဇနာစိတ်တံသောမနတသဟကတံသောမနတသဟကတံအတိတုပ္ပါဒစိတ်တင်စေတီအတိတုပ္ပါဒစိတ်တင်စေတီဣမာနိတိနိပိဣမာနိတိနိပိအဟေတုကကရိယစိတ်တာနိနာမအဟေတုကကရိယစိတ်တာနိနာမရစားကြည့်ဥပိ္ခာသဟကတံပိစ္ဆဒါရာဝိစ္စနာစိတ်တံတထာမနောဒါရာဝိဇ္ဇနာစိတ်တံသောမနတသဟကတံအတိတုပ္ပါဒစိတ်တင်စီတိဣမာနိတီနီပိအဟိတုကကရိယာစိတ်တာနိနာမဒီမှာလည်းသူက list ထုတ်ပြတာလေဒါစိတ်ကိုနာမည်ရေးပြန်ဥပေက္ခာသဟကတံပိစ္ဆဒါရာဝိဇ္ဇနာစိတ်တံနော်ဘာသာပြန်တဲ့ဥပေက္ခာသဟကတံဥပေက္ခာသဟကုတ်ဖြစ်သောပင်စရရဝိဇ္ဇနာစိတ်တံပင်စရရဝိဇ္ဇန်စိတ်၎င်းပင်စရရဝိဇ္ဇနာကိုပင်စရရဝိဇ္ဇန်လို့ဘာသာပြန်တယ်စိတ်တံကစိတ်ပဲဒါသိပြီပါဆက်ထားတာအံပြောင်းလာတော့စိတ်တံသူ့ကို information ဖြည့်ပေးတာဟုတ်ပြီဒီစိတ်ကဟုတ်ပြီတောမနတလားဒေါမနတလားဥပေက္ခာလားလို့မေးစံစီတော့မဟုတ်ဘူးတဲ့ဥပေက္ခာတဟာကိုဒါဒီဟာကို information ဖြည့်ပေးတာဆိုဒီစကလုံးနဲ့ဝိဘတ်တူအောင်ဆက်ရတယ်ဥပက္ခတာကတမူရင်းမယ်သူနဲ့တူအောင်ဝိဘတ်ဆက်တော့သိဆက်တယ်သိရနေအံပြောင်းတယ်ဘာသာပြန်တော့သူ့ကို information ဖြည့်ပေးလာဆိုတော့တော့ဘာသာပြန်တော့ဥပက္ခတာကိုဖြစ်တော့ပြန်ဆက်တော့ဝိဇန်းစိတ်၎င်းတယ်အဲ့လိုတော့ဘာသာပြန်တဲ့စကလုံးနဲ့သူ့နောက်ကကဲ့ရဲ့စကလုံးကဝိဘတ်တူတယ်ဒါ adjective ပေါ့နော်ဒါသူ့ကို information ဖြည့်ပေးတယ်အဲ့ဒီတိုင်းပဲတဲ့နောက်ကစိတ်တစ်ခုမနောဒရဝိဇ္ဇနာစိတ်တံမနောဒရဝိဇ္ဇနာကိုဗမာလိုလောက်လိုက်တယ်မနောဒရဝိဇန်းမှာသူအသေးပဲကတော့အကျယ်ဝင်းပြောမှနားလည်ပါလေအဲ့တော့သူစလုံးတိုင်းပဲဗမာစလုံးလိုက်တာစိတ်တကိုစိတ်လို့ဘာသာပြန်တယ်၎င်းမှာနော်အဲ့သူကလည်းဥပိ္ခာတဟကုတ်ပဲတဲ့ရှေးရတိုင်းပဲဆိုတော့တထာလို့ရေးတာဥပိ္ခာတဟကတလို့မရေးတော့ဘဲနဲ့တထာလို့ရေးလိုက်တာရှေးရနဲ့တူတယ်လို့ပြောတာနောက်အကြတော့မတူတော့ဘူးဆိုတော့တောမနတတဟကတံအတိတုပ္ပါရစိတ်တံငါကိုရှိတာဒီတိုင်းမှာစိတ်တံစိတ်တံမှာရှိတဲ့တိရစ်တင်လေးကညဖြစ်သွားတယ်ဣရနေအေဖြစ်သွားတော့စိတ်တင်စေတိပေါ့စိတ်တံစဟတိတုပ္ပါဒစိတ်တံဟတိတုပ္ပစိတ်၎င်းသူကဗာမျိုးစားလဲဝေဒနာမျိုးစားတောမနတတဟကတံတောမနတတဟကိုပြီးတော့ဟတိတုပ္ပစိတ်၎င်းပြန်ပေါင်းလိုက်တာဟောဣတိဣတုတဲ့ပေါင်းလိုက်ဘလောက်ရှိလဲဆိုရင်3မျိုးပေါ့နော်တိနေဆိုရင်3ပဲ3မျိုးဖြစ်တော့ဣမာနိဣစိတ်တို့သည်ဒီတိနိမှာလဲတိနိနဲ့ဣမာနိကဝိဘတ်တူတယ်ပထမဝိဘတ်ဆက်တာပဲယောဆက်တိနဲ့ယောနဲ့ပေါင်းတော့တိနိပေါ့ဒီမှာလဲဣမာနဲ့ယောနဲ့ပေါင်းနိပြောင်းတယ်ဣမာနိဒီမှာလဲစိတ်တယောဆက်နိပြောင်းတယ်ဒါတွေအလုံးကဝိဘတ်တူတယ်ဘီဘတ်မြုပ်ထားတာပေါ့နော်ဤ3ပါးသောစိတ်တို့သည်အာယကရိယာစိတ်တို့ညီကုန်သည်ဖြစ်ကုန်၏ဆိုတော့ဘီဘတ်ကိုမြုပ်ထားစိတ်တို့မြည်ပေါ့နော်ဣမာနိတိနိအာယတုကကရိယာစိတ်တံဤသုံးမျိုးကိုအာဟိကရိယာစိတ်လို့ခေါ်တယ်ပေါ့နော်ဒါအဘိဓမ္မာထသင်္ကန်းမှာပါဠိလိုရေးပြတာ
ไอ้เรื่องกูมาเรื่องกูพี่อ่ะลิสต์เลยไปทบทวนอะไรไม่ส่วนเองยังถึงก็ได้เสียสั่งเลยได้ด้วยอ่ะ啊，这样子啊，对吗？上面那里哇？ 啊，尾巴嘎，说的是龙的有多，尾巴路把它变来了，尾巴嘎说的是龙呀，尾巴，啊，就这样，罗这边，对吧？啊，就这样。 那主要就这样嘞，晓得吗？阿古德拉，阿古德是，也就这样了，个。啊，第二个龙我比较快嘞，阿江的呀是吧？第阿古德拉我比较嘞。那不老是来说，三十八是啦，阿古德是三十八的阿江的呀。主要就这样个五百，啊，这个龙的龙包来着，阿古德拉五百票完，阿古德拉是吧？阿古德是三十八位，你讲呢？ 那尾巴是吧？就这样，阿古多是三十八，阿就这样，是，第四对呀，八路波拉的嘞，是，第四对呀，八路波拉的嘞，是，第阿古多是就讲波拉，阿古多是就那个个皮线路，第四对呀波拉，然后第四可能把皮线也讲的呀，阿古多是，啊，写个上面那表来的，阿古多是皮线也讲的呀，白来说。 罗巴多达摩哈，尾巴的是雷巴的，阿勇的多么的地干啦，阿罗个嘞，第阿古多是阿江的呀个，啊，阿对面嘛，阿勇的多么的地干啦，阿勇的多么的地干啦，叫阿古多是三十八撇的，阿古多是三十八撇多啊个人，这新疆人，第阿就是看那八宝，啊，第就是看那八爷阿江的呀个，阿古多是阿古多是阿江的呀三十。 阿古多是三十八，阿江的呀个，阿勇的多么的地个啦？啊，江就江就，啊，十多啦嘛。阿勇的多么的地个啦？叫阿古多是三十八撇的，阿古多是三十八撇多来着？叫白罗一路的表路面，啊，这些什么？阿古多拉五百是看那八宝的。阿古多拉五百是看那八的呀，八的来说，人是家是男是啥是弟弟是，阿勇来看是阿勇送三岁嘛。 ဒီပရမတ္ထတန်ခေမှာဒီစိတ်တွေအကြောင်းအသေးစိတ်တော့ပြန်။ definition လို့ပြန်ရအောင်နော်စိတ်တွေအကြောင်း definition လို့ပြန်။အဲနောက်တစ်ခါဒီစိတ်တွေကဘာဖြစ်လို့ဘယ်လိုဝေဒနာတွေဖြစ်ရတာလဲဆိုတာကိုလည်းအသေးစိတ်ပြောပြန်။အဲအဲ့ဒါတွေကတော့အဘိဓမ္မာသဘောမာနော်ဒီဆက်တွေ့ပုံကိုနားလေဘုကအရေးကြီးတယ်ဆက်တွေ့ပုံကိုနားလေဘုအရေးကြီးတယ်။ ဆက်တွေ့ပုံကိုနားလေဘူးလို့ပဲဆိုရင်အဲ့ဒါတွေမလို့ဘူးကွာဒါပေမဲ့စကလုံးတွေအစအသေးစိတ်နားလေခြင်းနေဆိုရင်တော့ဒီတန်ခိတ်ဒီကောက်ဖတ်အခိတ်ဒီကောက်ဖတ်မှာဒီစကလုံးတွေအကြောင်းလေအသေးစိတ်ပြောပြအဒီစိတ်တွေကဘာဖြစ်လို့ဥပေက္ခဒါဟာကိုဖြစ်တယ်ဒီစိတ်တွေကဘာဖြစ်လို့ဒုက္ခဒါဟာကိုဖြစ်တယ်ဒီစိတ်တွေကဘာဖြစ်လို့တော်မနာဒါဖြစ်တယ်အဲ့လိုမျိုးလေတို့ကရှင်းပြလားအဲတနေ
မြင်နေတာပဲဘိုးလင်းမိုးဆုပ်ကြားနေတာပဲဘိုးလင်းမိုးဆုပ်အနှံ့ရတယ်မအိပ်မရှင်းပေါ့နှာခေါင်းမှာအနှံ့ရနိုင်တယ်အစားတဲ့ခါမှာအရသာသိနိုင်တယ်တော့ခန္ဓာကိုယ်မှာအိပ်မပြောမရှင်းပေါ့ဟိုနာရတယ်ဒီနာရတယ်ဟိုနာနာတယ်ဒီနာနာတယ်အဲ့လိုမျိုးသိနိုင်တယ်ပေါ့အရာဒီဥတုပူလို့ရှိရင်ပူမှန်းသိတယ်အရာဒီဥတုအေးရင်အေးမှန်းသိတယ်အေးလုံးလို့ရှိရင်ပေါ့အဲ့ဒီခါမျိုးတွေမှာဆိုရင်ဒီစိတ်တွေဖြစ်နေတာပဲမြင်စိတ်ကြားစိတ်နာစိတ်စားစိတ်ထိတိစိတ်သူ့ရဲ့ကောင်းစီကအကုသလဝိပဿစိတ်အကုသိုလ်ကြောင့်ပေါ်တဲ့စိတ်လို့ပြောတာအကုသိုလ်ကြောင့်ပေါ်တယ်ဆိုရင်တော့ကောင်းစရာအကြောင်းမရှိမကောင်းတာပဲပေါ်မှာအရည်သွေးညံ့နေတာပဲပေါ်မှာမလိုချင်စရာကောင်းနေတာပဲပေါ်မှာအကုသိုလ်ကြောင့်ပေါ်တယ်ဆိုရင်တော့
လိုချင်စရာကောင်းတဲ့ဟာပေါ်မှာအကုသိုလ်ကြောင့်ပေါ်လေဆိုရင်တော့မလိုချင်စရာကောင်းတဲ့ဟာပဲပေါ်မှာအခံရခက်တဲ့ဟာပဲပေါ်မှာအဲဒီမှာမြင်စိတ်ပေါ်တယ်ဆိုရင်သူအကုသိုလ်ကံကြောင့်ဆိုမကောင်းတာမြင်ရတဲ့ခါမှာပေါ်တဲ့စိတ်နောက်ဟာကျတော့ကုသလဝိပဿနာစိတ်ပေါ့နော်။ကုသလဝိပဿနာစိတ်ကျတော့ကုသိုလ်ကြောင့်ပေါ်တယ်ဆိုတော့ကောင်းတာကိုမြင်ရတဲ့စိတ်ပေါ့။ဒါကတော့အကုသလဝိပဿနာစိတ်ဆိုတော့မကောင်းတာကိုမြင်တဲ့စိတ်ကြည့်လို့မကောင်းတဲ့အရာတွေမြင်တဲ့အခါမှာပေါ်တဲ့စိတ်နော်နားထောင်လို့မကောင်းတဲ့အတန်တွေစိတ်ညစ်စရာအတန်တွေကြားတဲ့အခါမှာဒီစိတ်ပေါ်တယ်။ဥပ္ပခာတာကိုသောတာဝိဉ္ဇဉ်စိတ်မကောင်းတဲ့အနံ့တွေပေါ့ပုံနေတဲ့အနံ့တွေအိမ်သာနံ့တွေပေါ့အမိုက်ပုံကအနံ့တွေပေါ့အဲ့ဒီအနံ့တွေရတဲ့အခါမှာပဲစိတ်ဘာဖြစ်လို့ဒီစိတ်ပေါ်လဲဆိုရင်အကုသိုလ်တွေကြောင့်ပေါ့ဘာလို့ဒီအကုသိုလ်တွေပေါ်ခဲ့တယ်လဲဆိုရင်အတိတ်ကအာယောနိဒေါမနတိကာရအကြောင်းသူကဇင်းမြစ်ကိုလိုက်အဲ့လိုတွေ့ရမှာအာယောနိဒေါမနတိကာရအကြောင်းအကုသိုလ်စိတ်တွေပေါ်ခဲ့တယ်နှလုံးသွင်းမှန်မှန်လို့အတွေ့အမြင်တွေမှားခဲ့လို့အကုသိုလ်စိတ်တွေပေါ်ခဲ့အကုသိုလ်စိတ်တွေပေါ်ခဲ့တဲ့အတွက်ကြောင့်သူကအကျိုးပေးတဲ့အခါမှာအခုလောလောဆယ်မကောင်းတဲ့အနှံ့ရမကောင်းတဲ့အနှံ့ကိုသိတဲ့စိတ်ဒီ၎င်းနေရင်ပေါ်လာတာမဟုတ်သူ့မှာအကြောင်းရှိတယ်အကြောင်းပဲပေါ်လာတာမဟုတ်မကောင်းတဲ့အရာဓာတ်တွေအပုပ်ဆက်တွေစားရတယ်ပေါ့နော်တိရစ္ဆာန်တွေဆိုထင်ရှားတာပေါ့နော်တိရစ္ဆာန်တွေဆိုရင်မကောင်းတဲ့ဟာတွေစားရအပုပ်အသိုးတွေစားရတယ်အပုပ်အသိုးတွေစားရတဲ့အချိန်မှာအရာဓာတ်ကိုသိတဲ့စိတ်ကလေးပေါ်တယ်အဲ့ဒီစိတ်ဒီအကုသိုလ်ကံကြောင့်ပေါ်တာအဲ့ဒီအကုသိုလ်စိတ်ဒီဘာကြောင့်ပေါ်တယ်လဲဆိုရင်အကုသိုလ်ရဲ့အကြောင်းနဲ့ဆက်ဆက်ပြီးစဉ်းစားရမှာအာယောနိဒေါမနတိကာခန္ဓာကိုယ်မှာနာကျင်ကြိုက်ခဲ့တဲ့စိတ်တွေ၊ရားရံတဲ့စိတ်တွေ၊ထုံနေကျင်တဲ့စိတ်တွေအောင့်လာကိုသိတဲ့စိတ်တွေပေါ်တယ်။အဲ့ဒီစိတ်ကဒုက္ခတာကိုခံရဝိညာဉ်စိတ်ပဲ။အာယုံကိုလက်ခံတဲ့စိတ်ပေါ့။ဒါဒီတံပတိဆိုင်တို့တန်ဒီရဏတို့အသေးစိတ်ရှင်းလိုက်။အာယုံလက်ခံတဲ့စိတ်ဒါတော့အလွယ်ဘာသာပြန်ထားတာပေါ့။နားလည်းလွယ်အောင်။ဒါတန်ဒီရဏအာယုံကိုစုံစမ်းတဲ့စိတ်အကုသလဝိပဿနာ9ပါးရှိတယ်လို့သိရမယ်အရှိခံသဘောတရားမှာအကုသလဝိပဿနာ9ပါးရှိတယ်ဒါလို့သိရမယ်အဲ့ဒါတွေကဘာလဲဆိုရင်သက္ကုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်စိဝဝိညာဉ်ကာယဝိညာဉ်တံပတိဆိုင်စိတ်တံဒီရဏစိတ်အဲ့ဒီအရာတွေကဝေဒနာဘာလဲဆိုဥပ္ပခာတဟာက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 ိုဘုရားဒုက္ခတဟာကိုကာယဝိညာဉ်စိတ်ဥပ္ပခာတဟာကိုတံပတိဆိုင်စိတ်ဥပ္ပခာတဟာကိုတံဒီရဏစိတ်မကောင်းတာမြင်တဲ့အခါမကောင်းတာကြားတဲ့အခါမကောင်းတဲ့အနံ့တွေနံတဲ့အခါမကောင်းတဲ့အရာဓာတ်တွေစားတဲ့အခါမကောင်းတဲ့အတွေ့အအရုံတွေတွေ့ထိရတဲ့အခါမှာဒီစိတ်တွေပေါ်တယ်။အဲဒီစိတ်တွေကဘာကြောင့်ပေါ်သလဲဆိုရင်အကုသိုလ်တွေကြောင့်ပေါ်တာ။အကုသိုလ်ကအကျိုးပေးတဲ့အခါပေါ်တာ။အကုသိုလ်စိတ်တော်ဖြစ်သွားတယ်။သူကအကျိုးမပေးသေးဘူးဆိုရင်မပေါ်ဘူး။အကျိုးပေးပြီဆိုရင်ပေါ်ပြီပေါ့။အကျိုးပေးရကလည်းတော့ဇောနဲ့တမ်းမှန်မယ်ဆိုရင်အကုသိုလ်ဆိုတာနောက်ဘဝမှာအကျိုးပေးတာမဟုတ်ဘူး။ဒီဘဝလို့ဒီဘဝအကျိုးပေးတယ်အဲ့ဒါပထမဆုံးဒုတိယဘဝမှာအကျိုးပေးမှာတော့တတ္တမဇောပေါ့နော်တတိယဘဝဆက်ပြီးတော့နိဗ္ဗာန်မရောက်မရှင်အကျိုးပေးနိုင်တယ်အဲ့ဒါအလေဆုံး၅ခုပေါ့အဲ့တော့အကုသိုလ်ပဲဖြစ်ဖြစ်ကုသိုလ်ပဲဖြစ်ဖြစ်ရုပ်လိုက်လို့ရှိရင်နောင်ဘဝမှာအကျိုးပေးမှာမဟုတ်ဒီဘဝမှာလည်းအကျိုးပေးနိုင်တယ်ပေးကိုပေးရမယ်လို့ပြောတာမဟုတ်ပေးနိုင်တယ်လို့ပြောတာဒါဒုတိယဘဝမှာလည်းအကျိုးပေးနိုင်တယ်တတိယဘဝဆက်ပြီးတော့နိဗ္ဗာန်မရောက်မရှင်အကျိုးပေးနိုင်တယ်အကုသိုလ်ကံဖြစ်ပြီးသွားပြီဆိုရင်တော့အကျိုးပေးနိုင်တယ်ဘယ်တော့အကျိုးပေးမလဲဆိုတော့ကျွန်တော်ပြောရခဲ့တယ်။အဲဒီတည်းမှာမှားတယ်နော်။ဒီနောက်ဆုံးစိတ်ကလေးရဲ့အလုတ်လုပ်ပုံကအာယုံကိုစုံစမ်းတဲ့စိတ်အလုတ်တင်မကဘူး။နောက်တစ်မျိုးလဲလုတ်တယ်။နောက်တစ်မျိုးဆိုတာပဋိသင်္ဍေအလုတ်လို့ခေါ်တယ်။ဘဝကိုပြန်ဆပေးတဲ့အလုတ်။တတ္တဝါတယောက်သိသွားတယ်ဆိုရင်ဘဝရက်သွားလက်ရှိဘဝရက်သွားလက်ရှိဘဝရက်သွားလို့ရှိရင်နောက်တနေရာမှာပြန်ပေါ်ရတယ်ယဟန္တာမဟုတ်သေးဘူးဆိုရင်ပြန်ပေါ်ရတယ်။ပြန်ပေါ်တဲ့အခါမှာရုပ်ကြီးပဲပေါ်လာလဲဖြစ်နေတယ်၊နာမ်ကြီးပဲပေါ်လာလဲဖြစ်နေတယ်၊ရုပ်ကောနာမ်ကောတွဲပြီးတော့ပေါ်လာလဲဖြစ်နေတယ်။အဲတော့ဒီဟာကတော့အပယ်လေးပုံမှာဖြစ်တယ်ဆိုတော့တည်ပြီးတဲ့အခါမှာရုပ်ကောနာမ်ကောပြန်ပေါ်တယ်။ပြန်ပေါ်တဲ့ဘဝမှာဖြစ်မှာပေါ့နော်။ရုပ်ကြီးပဲတက်တဲ့ဆိုတော့အတ္တညတကိုသူကကုသိုလ်ကံကြောင့်ပဲပေါ်မှာ။နာမ်ကြီးပဲပေါ်တယ်ဆိုရင်လည်းအရူပဘုံပေါ့။ဒါလည်းကုသိုလ်ကံကြောင့်ပဲပေါ်မှာပဲ။အဲဒီစိတ်ကလေးပေါ်တယ်ဆိုရင်တော့ဒါပေါ်မှာကအပယ်လေးပုံဆိုရုပ်ကောဏံကိုတွဲပုံအဲ့ဒီတည်းမှာအဲ့ဒီဏတရားထဲမှာဒီစိတ်ဖြစ်ခဲ့မယ်ဆိုရင်နော်ရုပ်ကောဏံကိုပေါ်တယ်တည်သွားတဲ့လူတရားရုပ်ကောဏံကိုပေါ်တယ်အဲ့ပေါ်တဲ့ဏတရားက
ဒီစိတ်ဖြစ်ခဲ့မယ်ဆိုရင်ဒီလူရဲ့နေရမယ့်ဘုံဒီအပယ်လေးပုံပဲဘဝရဲ့အစမှာဒီစိတ်ကလေးမပေါ်ဖို့လိုတယ်ဒီစိတ်ကလေးမပေါ်ဘူးဆိုရင်သေချာတဲ့ဒီလူအပယ်လေးပုံမရတခြားကောင်းတဲ့ဘဝပဲရောက်ဒီစိတ်ကလေးကဘာလို့ပေါ်ရတာလဲဆိုရင်သူ့ရဲ့အကြောင်းတရားအကုသိုလ်စိတ်ပဲအကုသိုလ်စိတ်တွေဖြစ်ခဲ့တဲ့အတွက်ကြောင့်သူကထုတ်ပြီးလို့ဒီစိတ်ကပေါ်ရတာဒီစိတ်ကလေးမပေါ်စေချင်ဘူးဆိုရင်ဒီအကုသိုလ်စိတ်ဆန္ဒပါ့ကိုမဖြစ်အောင်လုပ်ရဒါမှမဟုတ်လည်းဖြစ်ပြီးတဲ့ဟာတွေအကျိုးမပေးအောင်လုပ်ရမှာ။အဲသောတာပန်ကတော့အာဒီသောတာပန်သိလို့ရှိရင်ဒီစိတ်ဘယ်လိုမှမပေါ်တော့။ဒါဖြစ်လို့လဲဆိုတော့သူ့မှာရှိခဲ့တဲ့အကုသိုလ်တရားတွေကအပယ်လေးပါးရောက်အောင်မလုပ်နိုင်တော့။အဲသောတာပန်မှမဟုတ်သေးဘူးဆိုရင်အကုသိုလ်တွေလည်းဖြစ်ခဲ့တယ်ဆိုရင်သိတဲ့အခါမှာအဲ့အကုသိုလ်စိတ်ကအကျိုးပေးမယ်ဆိုရင်သိပြီးတော့ရုပ်ကောဏံကိုပြန်ပေါ်တဲ့အချိန်မှာအဲ့ဒီဏံတရားကဒီဏံတရားလေးဖြစ်နေတယ်။အဲ့ဒီနံတရားပေါ်ပြီဆိုရင်တော့သူ့ရဲ့ပေါ်တဲ့နေရာဧရိယာဒီ၄နေရာအပယ်၄ပေါ်အာကုသလဝိပဿနာ9ပါးရှိတယ်နော်ဒါနဲ့ပတ်သက်ပြီးတော့အကျယ်ပြောတဲ့ပရမထသံခိတိကံကိုကြည့်ကြည့်မယ်ဆာမေနာ39ရောက်ပါတယ်ပရမထသံခိတိကအာဟိစေအကြောင်းနော်အာဟိစေနဲ့ပတ်သက်ပြီးတော့သိတဲ့သိထိုက်တာတွေကိုပြောပြမယ်လို့ပြောတာဒါကမြန်မာလိုရေးထားတဲ့တိကစာအုပ်ဒါမှမဟုတ်လည်းမြန်မာလိုရေးထားတဲ့အထက်ကရာစာအုပ်ပုံစံမျိုးပေါ့နော်ပါဠိလိုရေးတဲ့အထက်ကရာတိကလည်းဒီအစင်တိုင်းပဲသွားတာဒီမြန်မာလိုရေးထားတဲ့အထက်ကရာတိကလည်းပါဠိလိုရေးထားတဲ့စာအုပ်တွေတိုင်းသွားရေးလာတယ်ပေါ့သူတို့ကြည့်ပြီးတော့ဘာသာပြန်တာဟုတ်ဘောတရားချင်းအတူတူပဲခုနဟိုအဘိဓမ္မာထသင်္ကာလေးကအကျဉ်းပေါ့နော်အကျဉ်းဝင်မှဒါထပ်ဆဲတာအဘိဓမ္မာထကိုတော့အထက္ခဏလို့ခေါ်တယ်ခုနစာပယ်လေးတွေပါဠိစာပယ်လေးအထက္ခဏလို့ခေါ်တယ်အထက္ခဏလို့ခေါ်တော့သူ့ကိုချက်ပြားတဲ့အကျတော့တီကာလို့ခေါ်တာအဲ့ဒါပါဠိတော်ဖရာရဲ့ပိဋကစာပေကိုဖတ်တဲ့အခါမှာပါဠိတော်စာအုပ်ရှိတယ်အထက္ခရာစာအုပ်ရှိတယ်တိဃာစာအုပ်ရှိတယ်ပါဠိတော်ကိုဖွင့်ပြတာကိုအထက္ခရာလို့ခေါ်တယ်အထက္ခရာကိုဖွင့်ပြတာကိုတိဃာလို့ခေါ်တယ်အဲ့တော့ဖွင့်ပြတယ်ဆိုတာခရာတော့ကိုဖတ်နေတဲ့စာအုပ်နဲ့တိုက်ကြည့်မယ်ဆိုရင်ခုနဖတ်လိုက်တဲ့စာပယ်လေး၃ပိုက်ပေါ့ပါဠိလိုရေးထားတယ်အဲ့ဒါကအထက္ခရာလို့ခေါ်တယ်ပါဠိလိုရေးထားတယ်ဒီမှာအာယကရိယာ၃ပါးတရားနေဒီတိပြီးသွားတယ်เนาะကုသလဝိပဿနာ၈ပါးတစ်ပိုက်စာပိုက်တစ်ပိုက်ပေါ့เนาะဒီမှာအာယကုသလဝိပဿနာ9ပါးပါစာပိုက်တစ်ပိုက်ပေါ့စာပိုက်၃ပိုက်ပဲအာယစေ၈ပါးအကြောင်းကိုပြောတယ်စာပိုက်လေး၃ပိုက်ပဲပြီးသွားတယ်ဒါပေမဲ့၃စေပတ်စီတော့မရှင်းဘူးပုံတော့အချင်းချုပ်လိုရင်းကိုပဲပြောသွားတာအဲအဲ့ဒါကိုမှသိစရာတွေရှိနေတယ်ဒီစရာတွေရှိနေတဲ့အခါကျတော့အသေးစိတ်ပြန်ရှင်းပြတဲ့စာအုပ်ကိုကျတော့တီကာစာအုပ်လို့ခေါ်လိုက်တယ်ဒါတွေကတော့တန်ခိပေါ့နော်အာကဗျာပေါ့လောလောမှတ်လို့ရအောင်ပါဠိလိုမကျက်တဲ့လူတွေအတွက်ပေါ့လက်ဒီစရောပြားရဗမာလိုမှတ်တအောင်ရေးပြတာပေါ့ဆက်တော့ဂါစီကာဂုံမီငါးလေးဝိညာဉ်မှတ်ပေါ့စက္ကစက္ခုဝိညာဉ်သောဝသောတာဝိညာဉ်ကာဏဇီဝကာယဝိညာဉ်၅ခုပေါ့။အဲ့ပြန်အဲ့ဒီမှာတခါတန်တန်နှစ်ခုလောင်းပြန်မှုဆိုတာထပ်ထည့်တာကိုပြောတာ။တံပတိဆိုင်နဲ့တန်တိရဏပေါင်းလိုက်တဲ့အခါကျတော့ဘယ်လောက်လဲဆိုရင်တတ္တဆိုခွန်ပေါ့နော်။ခွန်ကမအတူကောရေးတော့တတ်။သူဘာလို့ခေါ်လဲဆိုတော့အကုသလဝိပဿိ။အဘိဓမ္မာထသင်္ကမှာအကုသလဝိပဿိ9ပါးဆိုပြီးတော့တန်းစီရေးပြတယ်။အိမာနီတတပီအကုသလဝိပါကစိတ်တဏိနာမဝါဒပိုင်လုံးကိုဒီစာကြောင်းနှစ်ကြောင်းနဲ့ရေးတယ်နော်သို့တော့ဒီဟာပါဠိကိုရသည်ဖြစ်စေမရသည်ဖြစ်စေဒီအဲစာပယ်လေးနဲ့ဒီလင်္ကာလေးတစ်ခုကိုရသည်ဖြစ်စေမရသည်ဖြစ်စေပေါ့အရေးကြီးတာအာခုနှစ်ခုတွက်တာအဘိဓမ္မာကိုလေ့လာတဲ့အခါမှာအကုသလဝိပါစိတ်ခုနှစ်ပါးစာဘာလဲဆိုတော့သိအောင်အဲ့ဒါမှတ်မိဖို့လိုတယ်မမဒီကဗျာနဲ့ပဲမမကဗျာနဲ့မမကိုကနဲ့ကို
သမာလူစကပြေတိုင်းပဲခုနဇယဇယဆောင်လေးတဲ့အတိုင်းပဲအဘုဒ္ဓဝိပ္ပစေခုနပါအမှတ်မိနေပြီးတာလေအဘုဒ္ဓဝိပ္ပစေခုနပါဒါမှတ်မိရမယ်အဲခုနပါဆိုတာဘာလဲဆိုဥပိ္ပခာတာကိုစက္ခုဝိညာဉ်စိတ်ဥပိ္ပခာတာကိုသောတာဝိညာဉ်စိတ်ဥပိ္ပခာတာကိုကာဏဝိညာဉ်စိတ်ဥပိ္ပခာတာဇိဝဝိညာဉ်စိတ်ဒုက္ခတာကိုကာယဝိညာဉ်စိတ်ဥပိ္ပခာတာကိုတံပရိသန်းစိတ်ဥပိ္ပခာတာကိုတန္တိရဏစိတ်ဒါလိုမှတ်မိနေပြီးတာဒါဆိုလုံလောက်တယ်ပါဠိမရလဲလုံလောက်တယ်ကဗျာမရလဲလုံလောက်တယ်ကပါဠိရတဲ့အရာကိုဘာသာပြန်တတ်ဖို့လိုသေးတယ်။ကဗျာရပြန်တော့လေရတာတဲ့ကဗျာကိုအမှန်တိုင်းနားလည်ဖို့လိုအပ်တာပါ။ဒီဟာရထားမယ်ဆိုရင်ဒါကိုထပ်ပြီးတော့နားမလည်စရာမရှိတော့ဘူးနော်။ဒါပေမဲ့စက္ခုဝိညာဉ်ဆိုတာဘာလဲ၊သောတာဝိညာဉ်ဆိုတာဘာလဲ၊ဥပိ္ပခာတာဝိညာဉ်ဆိုတာဘာလဲ၊ဒုက္ခတာဝိညာဉ်ဆိုတာဘာလဲဒါကိုတော့ထပ်ပြီးလေ့လာဖို့လိုတာ။ထပ်ပြီးလေ့လာဖို့ကြတော့သီကာကိုဖတ်ရတာပါ။ခုနစက္ခုဝိညာဏစက္ခုဝိညာဉ်ဥပိ္ပခာတာကိုစက္ခုဝိညာဉ်စိတ်ဉာဏ်စိတ်ပေါ့ဒါဉာဏ်စိတ်ဆိုတာနဲ့ပတ်သက်ပြီးတော့ဒီဉာဏ်စိတ်လေးအကြောင်းနဲ့ပတ်သက်ပြီးတော့သိတဲ့နာတွေကိုသွားပြောပြတော့ဒီထဲမှာစက္ခုပါတယ်ဝိညာဏပါတယ်ပေါင်းလိုက်တော့စက္ခုဝိညာဉ်ဗမာလိုပြောတော့သိစိတ်လို့ပြန်လိုက်တယ်မြင်သိစိတ်ပေါ့နော်အဲမြင်လို့သိတာကြားလို့သိတာအကုန်လုံးကတော့သိတာပဲအိမ်မက်ထဲမှာလည်းသိတယ်ပေါ့နော်နိုးနေတဲ့ချိန်မှာလည်းအဲသိတာပဲနိုးနေတဲ့ချိန်မှာသိတော့လဲအတန်ကြားလို့သိတာလားအယုတ်မြင်လို့သိတာလားအနံ့ရလို့သိတာလားအဲတော့ဒါကမြင်လို့သိရတဲ့စိတ်အကြောင်းကိုပြောတာမြင်လို့သိရတဲ့စိတ်ကလေးကိုမြင်သိစိတ်လို့ခေါ်တယ်အဲစက္ခုဝိညာဉ်စိတ်ပေါ့အဲစက္ခုဆိုတာဘာလဲပေါ့နော်ဒါဒီမှာလဲစက္ခုဆိုတာတဲ့ပတ္တရယုတ်ကိုပြောတာတဲ့နော်စက္ခုပတ္တရဒါမျက်လုံးထဲမှာရှိတယ်တဲ့ဒါလို့ထားလဲဆိုရင်အယုတ်ကလေးတွေကိုဖမ်းပြီးသူ့အလုပ်ကအယုတ်လေးဖမ်းပြီးတယ်ဒါသူဒီအကောင်ပလောင်မဟုတ်ဘူးအဲသူဒီတဘာဝတစ်ခုပဲမျက်လုံးထဲမှာပေါ်တယ်အဲသူ့လုံးနိုင်တဲ့အလုပ်ကအယောင်အစင်းလေးတွေကိုဖမ်းပြီးတဲ့အလုပ်လုပ်တယ်အဲအယောင်စင်းလေးကိုဖမ်းပေးတဲ့အလုတ်လုံးနိုင်တဲ့မျက်လုံးထဲမှာပေါ်တဲ့ကံကထုတ်ပေးတဲ့ရုပ်တရားလေးကိုစက္ခုလို့စက္ခုလို့ခေါ်တာစက္ခုဆိုတာအဲစက္ခုပတ္တရာယုတ်ကိုရည်ညွှန်းတာနော်အဲ့ဒီစက္ခုပတ္တရာဟိုစက္ခုလို့ခေါ်တယ်လို့ပဲဒီစက္ခုပတ္တရာယုတ်ကိုဒွါရလို့လည်းခေါ်တယ်အတူတူပဲနော်ဒီမှာစက္ခုဝိညာဏမှာရှိတဲ့စက္ခုနဲ့နော်နောက်ဒွါရသင်္ကားဆိုတာသင်္ကားဆိုင်ရဲ့နာမည်ကိုပြောတာအဲ့ဒီမှာကျတော့စက္ခုဒွါရလို့ခေါ်တယ်အတူတူပဲနောက်တနည်းအားမှာကျတော့ဝတ္ထုသင်္ကားရတယ်ဒါသင်္ကားဆိုင်ရဲ့နာမည်အဲ chapter တခုလေးကသင်္ကားဆိုင်ရဲ့နာမည်အဲ့တော့သူ့ကိုလည်းစက္ခုဝတ္ထုလို့ခေါ်တယ်နောက်အိန္ဒြိယပိစောမှာကျတော့စက္ခုံဒရီလို့ခေါ်တယ်အာယရဏ12ပါးမှာကျတော့စက္ခာယရဏလို့ခေါ်တယ်ဓာတ်18ပါးမှာကျတော့စက္ခုဓာတ်လို့ခေါ်တယ်အဲ့တော့ဘလို့ပဲခေါ်ကောအတူတူပဲတဲ့နော်ဒါအခေါ်ကွဲတာစက္ခုဒွါရစက္ခုဝဋ္ထုစက္ခုံတရေစက္ခာယရဏစက္ခုဒဘာလို့ပြောရလဲဆိုရင်မျက်စိထဲမှာရှိတဲ့ကံကပေးတဲ့အယောင်အဆင်းကိုဖမ်းပေးနိုင်စွမ်းရှိတဲ့စက္ခုပတ္တရာယုတ်ကလေးကိုပြောတာ။ဒါစက္ခုဝိညာဏမှာစက္ခုရဲ့အကြောင်းကိုပြောပြတာ။လူရင်းကတော့အာစက္ခုပတ္တရာယုတ်လို့ပြောတာ။နောက်ကဝိညာဏဆက်ရလေးပါလေဝိညာဏပါဠိယဝိညာဏဗမာစလုံးလိုက်တော့ဝိညာဉ်ပါဠိယဝိညာဏဝိညာဏဆိုတာငါလဲဆိုရင်ဒီမှာဝိညာဏကို definition လောက်ပြန်တယ်ဝိဇာနာတိတိဝိညာဏဝိဇာနာတိအထုတိတ္တဤတဲ့ညာဏဆိုလည်းသိတာပဲရှေ့ရဝိထလိုက်တော့တိတိနှစ်ခါဆက်သွားတော့အထုတိတ္တဤအဲကြောင့်ဝိညာဏလို့ခေါ်တယ်အဲဆက်ခုကမျက်စိဝိညာဏကတိတတ်တယ်လို့ထည့်ပြန်ဆက်ခုကဆက်ခုပတ္တရာယုတ်ဝိညာဏကတိတတ်တယ်နှစ်ခုပေါင်းတဲ့ခါကျတော့ဘယ်လိုဘာသာပြန်ရမလဲဘုန်းတော်ဒါနှစ်ခုပေါင်းလိုက်တဲ့ခါကျတော့ combined word ဖြစ်သွားတယ်ဟုတ်တမတ်လို့ခေါ်တယ်အဲနှစ်ခုပေါင်းလိုက်လို့ရှိရင်တဲ့နော်ဘလိုပါလာပြန်ရမှာလဲဆိုတော့စက္ခုနေတိတံဝိညာဏစက္ခုဝိညာဏ
စက္ခုစက္ခုပဓာရကိုစက္ခုနေတိတံစက္ခုဝိညာဏံဒီစက္ခုဝိညာဏံဒီစက္ခုဝိညာဏံနဲ့ရှေ့ကစက္ခုနေတိတံဝိညာဏံတိဆိုတာနဲ့အတူတူပဲဒါက definition လို့ပြန်ဒါက definition လို့ခံရတဲ့အဲစကလုံးဘာသာပြန်တော့စက္ခုစက္ခုပဓာရကိုနေတိတံမိတော့ဝိညာဏဝိညာဉ်စိတ်တည်းတဲ့နော်အဲမျက်စိကိုမှီပြီးတော့ဖြစ်တဲ့စိတ်အဲစက္ခုပဓာရရုပ်ကိုမှီပြီးတော့ဖြစ်တဲ့စိတ်ကိုစက္ခုဝိညာဉ်စိတ်တနည်းပြောမယ်ဆိုရင်အဲစက္ခုသမိန်ဥပ္ပန္နဝိညာဏံတိစက္ခုဝိညာဏံဒီစက္ခုဝိညာဏံဆိုတဲ့စလုံးလေးကို definition လို့ပြရတယ်စက္ခုသမိန်ဥပ္ပန္နဝိညာဏံစက္ခုပဒါရဏံဖြစ်သောဝိညာဉ်ပေါ့ဂရမန်တိအရတော့ကွဲပြားသလိုဖြစ်တယ်သဘောတရားအရတော့နောက်ဆုံးပေးကဒါပဲစက္ခုပဒါရဏံမိသောဝိညာဉ်ကိုတဲ့စက္ခုတရာဖြင့်အထူးပြု၍စက္ခုဝိညာဉ်ကိုခေါ်လေသည်တဲ့မျက်စိမှာဖြစ်တဲ့စိတ်ကိုစက္ခုဝိညာဉ်လို့ခေါ်တယ်လို့ပြောတာနောက်ဆုံးပေးကပြောရတယ်နောက်ဆက်မနောက်ပါတယ်38ဒါတော့ဥပမာပေးတာအောင်နော်အာထင်းမီးလေလောကမှာလေထင်းမီးလို့လည်းခေါ်တယ်မီးဆိုတာပူတာပဲလေအာအစိုးရကျတော့ထင်းမီးလို့ခေါ်တယ်အစိုးရကျတော့ကောက်ရိုးမီးလို့ခေါ်တယ်အဲဒါဆိုကကျတော့ဖွဲမီးလို့ခေါ်တယ်။ဒါမီးဆိုတာပူတဲ့သဘောရှိတာနဲ့ဒါပေမဲ့အဲ့မီးကမီးစာရှိမှတောက်ပါလေ။မီးကြီးပဲဒီတိုင်းထားရင်မီးရောမီးတောက်ကလေးကိုပဲအကန္တာထဲမှာပြစ်ထည့်လိုက်ရင်သွားပြောက်သွား။အဲ့တော့မီးတောက်ကလေးကိုထင်းပေါ်တင်လိုက်ရင်ဆွဲသွား။မီးတောက်ကလေးကိုခေါ်ရိုးပုံမှာတင်လိုက်လို့ရှိရင်လည်းဆွဲသွား။မီးတောက်ကလေးကိုဖွဲထဲမှာထည့်လိုက်ရင်လည်းဆွဲသွား။အဲ့တော့ထင်းကိုထင်းကိုအမိပြုတ်ပြီးတော့တောက်တဲ့မီးကိုထင်းမီးကောက်ရိုးကိုအမိပြုတ်ပြီးတော့တောက်တဲ့မီးကိုကောက်ရိုးမီးဖွဲကိုအမိပြုတ်ပြီးတော့တောက်တဲ့မီးကိုဖွဲမီးအဲ့တိုင်းပဲအဲစိတ်ကလေးတွေကသိတဲ့တဘောကစိတ်ပဲဒီစိတ်ကဘယ်ကိုအမိပြီးဖြစ်တာလဲမျက်စိကိုအမိပြီးတော့ဖြစ်ရင်အဲမြင်စိတ်လို့ခေါ်တယ်မြင်သိစိတ်ပါလားမျက်စိကိုအမိပြုတ်ပြီးတော့ဖြစ်တဲ့စိတ်စက္ခုကိုအမိရွေးဖြစ်သောဝိညာဉ်ကိုစက္ခုဝိညာဉ်နာနာကြောင့်ပေါ်လာတဲ့စိတ်နာဟိုအမိပြုတ်ပြီးတော့တိရတဲ့စိတ်ဆိုရင်တောတဝိညာဉ်လို့ခေါ်တယ်တဲ့နော်ဒါအခေါ်ကိုပြောပြတာစိတ်ဆိုတာတိတာဟုတ်ပြီဒီဟာကဒီစိတ်ကဘယ်ဟာကိုအမိပြုတ်ပြီးတော့တိနေတဲ့လဲပေါ့မျက်စိကိုအမိပြုတ်ပြီးတော့တိနေမြင်သိစိတ်ပေါ့နာကိုအမိပြုတ်ပြီးတော့တိနေကြားသိစိတ်ပေါ့ဒါကတော့ပဋ္ဌာန်းဤကိုပြောပြ။အဲဒီစာအုပ်ကသင်္ချိုစတင်နေဒီစာအုပ်ကိုဖတ်မယ်ဆိုတော့အဆင်မပြေဘူးပေါ့နော်။အဲသင်္ချိုစတင်တော့အဲဒီတဲ့ကျင်းတဲ့စာအုပ်နဲ့သင်ရမှာပေါ့။ဒါကတော့သင်ပြီးတဲ့လူတွေကိုထပ်ပြီးတော့သင်တာပေါ့။အဲဒီမှာတော့ပဋ္ဌာန်းဤကိုပြောပြ။ပထမမှာမတင်ရသေးပဲနဲ့ပထမနည်းနဲ့ရှင်းပြတဲ့စာပိုက်ကိုဖတ်ရရင်အဆင်မပြေဘူးကွာ။ဟိုကသင်ဘူးတယ်၊ကြားဘူးတယ်ဆိုတော့ပြောလို့ရမှာ။ခုနကအကုသိုလ်တွေကိုအကြောင်းတွေကိုပြောပြရတယ်။အဲ့တော့ဘာဖြစ်လို့အကုသိုလ်စိတ်ဖြစ်ရတယ်လဲ။ဒေါဘဒေါသတွေကြောင့်ဖြစ်တယ်။ဒါမှမဟုတ်လည်းအာယောနိတောမနတိကာရကြောင့်အကုသိုလ်စိတ်တွေဖြစ်တယ်။အကုသိုလ်စိတ်ဖြစ်ရင်လည်းတချို့ကျတော့လောဘတွေဖြစ်တယ်။တချို့ကျတော့ဒေါသတွေဖြစ်တယ်။ဘာကွာလာလဲဆိုတော့ကလောဘဖြစ်ခြင်းအကြောင်းတရားကဘာတွေဘာတွေဒေါသဖြစ်ခြင်းအကြောင်းတရားကဘာတွေဘာတွေဆိုအဲ့လိုပြောပြလောဘရဲ့အကြောင်းတရားလည်းရှိတယ်ဒေါသရဲ့အကြောင်းတရားလည်းရှိတယ်လောဘဒေါသပဲဖြစ်ဖြစ်မောဟပဲဖြစ်ဖြစ်သူ့ရဲ့အာလုံးနဲ့ဆိုင်တဲ့အကြောင်းတရားလည်းရှိတယ်ဒါအဲ့လိုမျိုးအကုသိုလ်တရားတွေဖြစ်သွားလို့ရှိရင်နော်အကုသိုလ်ရဲ့အကျိုးတရားတွေတနေ့မဟုတ်တနေ့ပေါ်လာမှာပဲလို့ဘယ်လိုပြောပြတယ်နော်ဒါအကုသိုလ်စိတ်လောဘစိတ်ဒေါသစိတ်မောဟစိတ်ဒီဘာကြောင့်ဖြစ်တယ်လဲဆိုတော့အကုသိုလ်ဖြစ်ဖို့ရအကြောင်းတရားတွေကြောင့်ဖြစ်တယ်။အာယောနိတောမနတိကာလဆိုအကုသိုလ်စိတ်ဖြစ်တယ်။အကုသိုလ်စိတ်ဖြစ်သွားရင်အဲဘာဖြစ်လဲဆိုရင်အကုသလဝိပဿစိတ်ဖြစ်မှာပဲ။ဒီဘဝလည်းဖြစ်နိုင်တယ်၊နောက်ဘဝလည်းဖြစ်နိုင်တယ်။အဲ့ဒါတွေကဘာလဲဆိုတော့မြင်စိတ်။မြင်စိတ်ကိုပြောပြီးဆိုရင်မြင်စိတ်ရဲ့အကြောင်းတရားသည်အကုသိုလ်စိတ်လို့ပြောလို့ရတယ်။
အာဟုသောစိတ်12ပါးအဲ့ဒီအာဟုသောစိတ်12ပါးတယ်မလားတခြားအကြောင်းတွေရောမရှိတော့ဘူးလားလို့မေးစရာရှိတယ်ဒီစိတ်ကလေးပေါ်လာတယ်မြတ်စွာဘုရားရဲ့တရားတော်မှာလောကကြီးထဲမှာဖြစ်နေတဲ့အရာမှန်သမျှဒီအကြောင်းအကျိုးပဲလို့ပြောတယ်ဖြန့်စင်းတာမရှိဘူးအကြောင်းမဲ့ပေါ်လာတာမရှိဘူးအကြောင်းတရားတွေအကြောင်းအကျိုးတရားတွေအနေနဲ့ပေါ်လိုက်ပြောင်းလိုက်ဖြစ်နေတာပေါ့ဒါဒီစကုဝိညာဉ်စိတ်ရဲ့အကြောင်းတရားတွေကိုသူကပြောပြဘယ်လိုနည်းနဲ့သူကဖြစ်နေတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြအဲ့ဒါကိုစကုဝိညာဉ်ဖြစ်ကြောင်းပစ္စည်းများတယ်နော်ဒါပဋ္ဌာန်းနည်းနဲ့သူကပြောပြအဲ့ဒါပဋ္ဌာန်းတော်ကလည်းပြောခဲ့လေမျက်လုံးကန်းတဲ့လူမှဉာဏ်စိတ်မဖြစ်ဘူးဒါစကုပ္ပဒါရဆိုတာအကြောင်းတရားတစ်ခုရူပါယုံဆိုတာအကြောင်းတရားတစ်ခုမြင်စရာရှိမှမြင်လို့ရမှာပေါ့မြင်စရာမရှိဘဲနဲ့မြင်လို့မရဒါဒီနှစ်ခုပေါင်းစပ်တဲ့အခါကျတော့မှမြင်စိတ်စက္ခုဝိညာဉ်စိတ်ဆိုတာဖြစ်လို့ရတယ်ဒါစက္ခုဝိညာဉ်စိတ်ရဲ့အကြောင်းတရားကခဏခဏပြောရတဲ့ဟာနဲ့ပြောမယ်ဆိုရင်မျက်လုံးရဲ့ရူပါယုံမျက်လုံးမရှိဘဲနဲ့မြင်စိတ်မပေါ်ရူပါယုံမရှိဘဲနဲ့မြင်စိတ်မပေါ်ဒါကြောင့်ဒီမှာသူပြောပြတယ်ဒီမှာအချင်းချုပ်ကစက္ခုဝိညာဉ်စိတ်အကျိုးတရားအကြောင်းတရားကစက္ခုပ္ပဒါရအရူပယောဒါစက္ခုပ္ပဒါရကနေစက္ခုဝိညာဉ်စိတ်ကိုအကျိုးပြုတယ်ရူပယောကလည်းစက္ခုဝိညာဉ်စိတ်ကိုအကျိုးပြုတယ်ဒါစက္ခုပ္ပဒါရကနေစက္ခုဝိညာဉ်စိတ်ကိုအကျိုးပြုတဲ့အခါမှာအကြောင်းတရားအနေနဲ့အလုံးလုံးပြီးတဲ့အခါမှာ24မျိုးတည်းကဘယ်မျိုးတွေနဲ့လုံနေတယ်လဲ။ဒါမေးစရာရှိတာပေါ့။အဲ့ဒါကိုသူကဒီစာပိုက်ကအဖြေပေးတာ။စက္ခုတိဆိုတာဒီစက္ခုပ္ပဒါရကိုပြောတာ။မိမိကိုမှီတော့ဝိညာဉ်အားတယ်နော်။ဒါစက္ခုဝိညာဉ်စိတ်ကိုပြောတာ။သူ့ကိုမှီတဲ့ဝိညာဉ်ပေါ့နော်။ဝိညာဉ်ဆိုတာစိတ်ဟိုအကောင်ပလောင်ကိုပြောတာမဟုတ်ဘူး။နာနာဘာဝတွေကိုပြောတာမဟုတ်ဘူး။ဒါစိတ်ကိုပြောတာ။မြင်စိတ်ကကစက္ခုကိုမှီတဲ့စိတ်ဆိုတာမြင်စိတ်ပေါ့မြင်စိတ်ကလေးကစိတ်ကဘယ်မှာပေါ်လဲဆိုရင်မျက်လုံးမှာပေါ့ဒါကြောင့်သူ့ကိုမျက်လုံးမှာပေါ်တဲ့စိတ်ကိုမြင်စိတ်နားမှာပေါ်တဲ့စိတ်ကိုကြားသိစိတ်ကြားသိစိတ်လို့ခေါ်တာနှာခေါင်းမှာပေါ်တဲ့စိတ်ကိုနံသိစိတ်ဒါစိတ်ရဲ့ပေါ်စရာနေရာကရှောင်မျိုးပဲရှိတယ်မျက်စိနားနာခြားကိုနောက်ပြီးတော့ဟရိယဝတ္ထုအဲမျက်စိမှာပေါ်တဲ့ဟာကိုမြင်စိတ်နားမှာပေါ်တာကိုကျားစိတ်နှာခေါင်းမှာပေါ်တာကိုနံသိစိတ်ရှာမှာပေါ်တဲ့ဟာစားသိစိတ်ကိုယ်မှာပေါ်တဲ့ဟာထိသိစိတ်သူကနည်းနည်းလေးပဲရှိတယ်ဆယ်ခုပဲရှိတယ်ကောင်းမကောင်းလို့အဲမျက်စိကတဲ့နော်မျက်စိမြင်စိတ်ကိုသူ့ပေါ်မှာပေါ်တဲ့မြင်စိတ်ကိုဝတ္ထုပုရိဇာတပစ္စည်းတဲ့နော်ဟာဝတ္ထုကထည့်ထားတာသိကြအောင်ပုရိဇာတပေါ့ပုရိဆိုအရင်ဇာတဆိုတာဖြစ်တယ်သူကအရင်ဖြစ်ရတယ်ပြီးတော့မှသူ့ပေါ်မှာစကုဝိညာဉ်စိတ်ကပေါ်လာတာစက္ခုဝိညာဉ်စက္ခုပ္ပဒါရနဲ့စက္ခုဝိညာဉ်စိတ်ကတပြိုင်တည်းပေါ်တာမဟုတ်အရင်ပေါ်နေတဲ့စက္ခုပ္ပဒါရပေါ်မှာစက္ခုဝိညာဉ်စိတ်ကပေါ်တာ။ဒါဘွာဆင်လိုက်လို့ရှိရင်ဒါပင်စရတာအတိတဘဝင်ဒါဘဝင်ကဆရဏဘဝင်ကုပိစေရပင်စရတာဝိဇ္ဇစက္ခုဝိညာဉ်ဒါဒီရောက်မှစက္ခုဝိညာဉ်စိတ်ပေါ်တာစိတ်နဲ့စတသိက်ဒီစိတ်နဲ့စတသိက်ကဘယ်မှာပေါ်ခဲ့တဲ့စက္ခုပ္ပဒါရကိုမှီတာလဲဆိုတော့ဒီကာလမှာပေါ်ခဲ့တဲ့စက္ခုပ္ပဒါရကိုမှီတာအတ္တိတဘဝင်စိတ်နဲ့အတူတူဖြစ်ခဲ့တဲ့စက္ခုပ္ပဒါရယုံမှာမှီရတယ်ဒါသူပေါ်တဲ့အချိန်မှာလဲစက္ခုပ္ပဒါရယုံပေါ်လာပဲကံကြောင့်ဖြစ်တဲ့ယုံဒါပေမဲ့အဲ့မှာမမှီဘူးသူရှိကတင်းနှစ်3 4 4ခုမြောက်စိတ်မှာပေါ်ခဲ့တဲ့စက္ခုပ္ပဒါရယုံပေါ့သူက50တစ်ချက်အသက်ရှိတာဆိုတော့ဒီစိတ်ပေါ်တဲ့အချိန်မှာအတ္တန်ရှိသေးတယ်ဒါကြောင့်ဒီစိတ်မှာပေါ်တဲ့ဒါမှမဟုတ်လေသူရှိကပေါ်ခဲ့တဲ့စိတ်တွေနဲ့ပေါ်ခဲ့တဲ့စက္ခုပ္ပဒါရယုံမှာမှီတယ်ဆိုအမိခံရတဲ့စက္ခုပ္ပဒါရယုံကအရင်ဖြစ်တယ်။မှီတဲ့စက္ခုဝိညာဉ်စိတ်ကနောက်မှဖြစ်တယ်။ဒါကိုပုရိဇာတနဲ့ကျေစွပြုပါတယ်။မှီစရာအနေနဲ့ကျေစွပြုတာဆိုဝတ္ထုပုရိဇာတ။နေတယပစ္စည်းနဲ့လဲတော့ဒါဒီဟာရှိမှဒါရှိမှပေါ့။အဲ့ဒါကတော့နေတယလို့ပြောတာပေါ့။ဒါပကြီကားတစ်ခုဆိုလို့ရှိရင်သူ့အောင်မှာစေလေးတွေနေစရာရှိရတယ်စေလေးတွေနေစရာမရှိဘဲနဲ့ပကြီကားဆိုတာဖြစ်မလားအဲဒါမျိုးနဲ့မှီစရာအနေနဲ့ဖြစ်တာကဒါနေတရလို့ခေါ်တာဒါနေတရပစ္စည်းနဲ့လည်းကျေစွပြုတယ်ဒါ
ဣန္ဒြိယရယ်နော်ဟိုဟာစက္ခုပဒါနဒီအရင်ဖြစ်တယ်သူရှိမှသာလည်းမြင်စိတ်ပေါ်လို့ရတာသူမရှိရင်မြင်စိတ်ပေါ်လို့မရအဲ့ဒါကိုအစိုးရတယ်လို့ပြောတာဣန္ဒြိယနောက်ကဝတ္တုပုရိသတာဝေပယုတ်တာဝေပယုတ်တာဆိုတာအကြောင်းအကျိုးတော့ဆက်ဆက်တယ်ဒါပေမဲ့ဒီတံပယုတ်လို့ရောထွေးမှုမဖြစ်ဘူးဒါနန်းတဲ့ယုတ်ကိုပြောတာနန်းတဲ့ယုတ်ဒီအကြောင်းအကျိုးတော့ဖြစ်တယ်ဒါပေမဲ့ရောပြီးတော့ဖြစ်တာမဟုတ်အာဝေပယုတ်တာဆိုတာကနော်ဘာပြောတာလဲဆိုတာစက္ခုပဒါရကယုတ်တရားသူ့ပေါ်မှာမှီတည်ပြီးတော့စက္ခုဝိညာဉ်စိတ်ကဖြစ်ရတယ်နော်ဒီယုတ်ပေါ်မှာမှီပြီးတော့ဒီစိတ်စတသိဖြစ်တယ်ဆိုတော့ဟာသူတို့ချင်းကတံပယုတ်ဖြစ်နေသလားလို့စဉ်းစားเสียရှိတယ်ရောထွေးမှုဖြစ်နေသလားဆိုတော့မရောထွေးဘူးသူတို့အကြောင်းအကျိုးမှမှန်တယ်မရောထွေးဘူးမရောထွေးပဲနဲ့အကြောင်းအကျိုးဖြစ်တဲ့သဘောတရားကိုဒါဝေပျောက်တာလို့ခေါ်တာ။နောက်တော့ကဒီစိတ်ကလေးပေါ်တဲ့အချိန်မှာသူ့ရဲ့အကြောင်းတရားဖြစ်တဲ့ယုတ်တရားကပျောက်သွားလို့မရဘူး။ဒီမှာပေါ်တယ်ဒီစိတ်ပေါ်တဲ့အချိန်မှာလည်းသူရှိနေတယ်မပျောက်သေးဘူး။အကြောင်းတရားဒီအရင်ပေါ်တယ်အကျိုးတရားပေါ်တဲ့အချိန်မှာသူပျောက်မသွားသေးဘူး။အဲ့ဒါကိုအဋ္ဌိဖြစ်တယ်လို့ပြောတာ။အတိပြတယ်ဆိုအဝိကိတာလည်းဖြစ်တာပေါ့နော်အကြောင်းတရားကအရင်ပေါ်တယ်အကျိုးတရားပေါ်တဲ့အချိန်မှာအဲ့ဒီဟာကရှိနေသေးတယ်ဒါအဝိကိတာလို့ပြောတာဒါကြောင့်မလို့ဒီစက္ကုပ္ပဒါရယုတ်ဒီအကြောင်းတရားစက္ကုဝိညာဉ်စက်ဒီအကျိုးတရားအကြောင်းအကျိုးတော့ဟုတ်ပြီဘုရားကအကြောင်းအကျိုးဆက်ဆက်ပေါ့24မျိုးပြောထားတယ်24မျိုးတည်းကဘယ်နှမျိုးနဲ့ဆက်ဆက်နေတယ်လဲလို့ပြောတော့6မျိုးနဲ့ဆက်ဆက်ပြီးတော့ဖြစ်ပါတယ်လို့ပြောတာဒါကိုပစ္စည်းပြိုင်တယ်လို့ပြောတာအဲစက္ကုပ္ပဒါရယုတ်ကစက္ကုဝိညာဉ်စိတ်ရဲ့အကြောင်းတရားစက္ကုဝိညာဉ်စိတ်ဘာလို့ပေါ်လာတယ်လဲဆိုတော့စက္ကုပ္ပဒါရကြောင့်ပေါ်လာတယ်ဘယ်လိုပြောလဲနောက်တော့ကစက္ကုဝိညာဉ်စိတ်ဘာလို့ပေါ်လာတယ်လဲဆိုရင်ရူပါယုံကြောင့်ပေါ်လာပထမအရုံကပြောရတယ်အာကုသိုလ်စိတ်တွေကြောင့်စက္ကုဝိညာဉ်စိတ်ပေါ်လာမကောင်းတာမြင်တဲ့အခါကောင်းတာမြင်တဲ့အခါဆိုတော့ကုသိုလ်ကံတွေကြောင့်ညာရည်အနေနဲ့ဆိုရင်စက္ကုပ္ပဒါရကအကြောင်းတရားစက္ကုဝိညာဉ်စိတ်ကအကျိုးတရားရူပါယုံကအကြောင်းတရားစက္ကုဝိညာဉ်စိတ်ကအကျိုးတရားသူ့ကိုသူ့ရဲ့အကြောင်းတရားဖြစ်တဲ့ကံကမရှိတော့ဘူးစိတ်ကမရှိတော့အာကုသောစိတ်တွေဖြစ်တဲ့ပြီးရင်ပျောက်သွားတယ်ပျောက်သွားပြီးတော့နောက်တစ်ချိန်ကျမှဒီစက္ကုဝိညာဉ်စိတ်ကိုအကျိုးပေးတယ်အဲဒါကိုကျွန်တော်နန္ဒခဏိကလို့ခေါ်တယ်အကြောင်းတရားပျောက်သွားမှအကျိုးတရားပေါ်တယ်အဲဒါနန္ဒခဏိကလို့ခေါ်တယ်အခုဒီမှာအကြောင်းတရားရှိနေစဉ်မှာအကျိုးတရားပေါ်လာတယ်စက္ကုပ္ပဒါရရှိနေစဉ်မှာသူ့ရဲ့အကျိုးတရားစက္ကုဝိညာဉ်ပေါ်တယ်ရူပါယုံရှိနေစမှာသူ့ရဲ့အကျိုးတရားစက္ကုဝိညာဉ်ပေါ်တယ်စက္ကုဒါရကစက္ကုဝိညာဉ်စိတ်ကိုကျေးဇူးပြုတဲ့အခါမှာတဲ့ပဋ္ဌာန်းအနည်းနဲ့ဆိုရင်ရှောက်ပစ္စည်းနဲ့ကျေးဇူးပြုတယ်ရူပါယုံကစက္ကုဒါရစက္ကုဝိညာဉ်စိတ်ကိုကျေးဇူးပြုတဲ့အခါမှာဘာတွေနဲ့ကျေးဇူးပြုတယ်လဲဆိုတော့ရူပါယုံဒီစက္ကုဝိညာဉ်အာရမဏပစ္စည်းသိစရာအနည်းနဲ့ကျေးဇူးပြုတာသိစရာရှိမှရူပါယုံရှိမှမြင်စိတ်ပေါ်လို့ရတာစက္ကုဒါရကတော့ရှိတယ်ရူပါယုံမရှိဘူးဆိုရင်ပေါ်လို့မရဒီနှစ်ခုစုံမှပေါ်လို့ရဒီနှစ်ခုစုံတိုင်းလည်းမပေါ်ဘူးပေါ့နော်နောက်အကြောင်းတရားလည်းဆိုရင်နှလုံးလည်းတွင်းမှာအဲ့တော့ဒီဟာမရှိဘူးဆိုရင်ရူပါယုံမရှိဘူးဆိုရင်သူပေါ်လို့မရနော်ရူပါယုံကဒီစိတ်ရဲ့တိစီယာအနေနဲ့ကျေးဇူးပြုတာစက္ကုပ္ပဒါရပေါ်မှာပေါ်တယ်ဒီဘက်ကိုလှမ်းပြီးတော့တိတယ်ပေါ့နော်အဲ့ဒါကိုအာရမဏပစ္စည်းနဲ့ကျေးဇူးပြုတယ်လို့ပြောတာအဲ့ဒီအာရမဏကလည်းဟိုကတ်ပြီးတော့သူဒီစိတ်ပေါ်တဲ့အချိန်မှာပေါ်တာမဟုတ်ဘူးဒီစိတ်ပေါ်ဖို့အတွက်စက္ကုဒါရနဲ့ရူပါယုံက process လုပ်ရတာအဲ့လိုလုပ်ရတာဆိုတော့သူမပေါ်ခင်ပေါ်နေမှချိုးတင်ပြင်ဆင်ပြီးတော့လုပ်ရမယ်လို့လုပ်လို့ရတာအဲကြောင့်ဒီရူပါယုံကလည်းဒီစိတ်မပေါ်ခင်ရှေ့မှာပေါ်ခဲ့တာဒီစိတ်မပေါ်ခင်ရှေ့မှာပေါ်ခဲ့တာဟုတ်တာပုရိသတလို့ပြောတာနော်အာရမဏပုရိသတနော်ဒီစိတ်ပေါ်တဲ့အချိန်မှာဒီအာယုံတရားမပြောက်သေးဘူးအဲ့ဒါကိုအဋ္ဌိအဝိကရလို့ပြောတာအဲ့တော့ရူပါယုံကစက္ကုဝိညာဉ်ကိုတဲ့နော်ကျေးဇူးပြုတယ်တနည်းပြောမယ်ဆိုရင်စက္ကုဝိညာဉ်ရဲ့အကြောင်းတရားရူပါယုံအကျိုးတရားရူပါယုံဒီစက္ကုဝိညာဉ်ပေါ်လာလို့တယ်ဒါရူပါယုံအကြောင်းစက္ကုဝိညာဉ်အကျိုးဆက်နွယ်တယ်အဲ့ဒီအကြောင်းအကျိုးဆက်နွယ်တဲ့နေရာမှာပဋ္ဌာန်းနည်းနဲ့စဉ်းစားရင်ဘယ်နည်းတွေနဲ့ဖြစ်နေတယ်လဲဆိုရင်အာရမဏပုရိသတအာရမဏပုရိသတဒီအာရမဏပုရိသတအဝိကတဒိဋ္ဌိစင်နဲ့ကျေးဇူးပြုတယ်အဲနောက်တစ်ခါကနော်ပင်စတော်ရာဝေဇန်းစိတ်သူ့ရဲ့အကြောင်းတရားကတဲ့နောက်အကြောင်းတရားတစ်ခုရှာတဲ့အခါမှာစက္ကုဝိညာဉ်စိတ်ရဲ့အကြောင်းတရားပါနော်မြင်စိတ်ကလေးရဲ့အကြောင်းတရားအခုစက္ကုပဒါရမြင်စိတ်ရဲ့အကြောင်းတရားရူပါယုံအကြောင်းတရားပထမပြောရတယ်အာကုသိုလ်စိတ်တွေလုတ်ခဲလို့အာကုသိုလ်ရဲ့အကျိုးတရားစက္ကုဝိညာဉ်စိတ်ပေါ်တယ်ကုသိုလ်လုတ်ခဲလို့ကောင်းတာကိုမြင်တဲ့အခါမှာစက္ကုဝိညာဉ်စိတ်ပေါ်တယ်ကုသိုလ်ကဒီစက္ကုဝိညာဉ်စိတ်ရဲ့အကြောင်းတရားဒီ
干来吧，对吧？啊，尾巴干，尾巴谁骗你啊？啊，尾巴谁骗你来说，对吧？干来吧，阿古多谁？古多谁吧？阿古多谁干讲？十古为人谁干就？你看，十古大大干讲，十古为人谁干就？尾巴用来讲，十古为人谁干就？哎，你不谈你那几点干家罗？你们阿弟达不问，不问干啥呢？不问古别啥，别啥老为啥？十古为人二段了，谁当你呀嘛？都是人来读段。那话的要嘛，谁跟牛排包来的？阿弟达不问包来谁嘛？不问干啥呢？么包？不问干啥呢？包皮嘛的？不问古别啥包路呀？不问古别啥包来谁嘛？不问干啥呢？么西罗？阿弟谁嘛？不问古别啥西来谁嘛？别啥老为啥来么包的？啊，别啥多啦，为啥包不收烟？不问古别啥么西呀？不缘故被谁来心里累的为变啥了？我怎么报？但是老天爷，十古为人谁撇不顺？谁敢撇的变啥了？我为啥谁敢表过不一样？变啥了？我为啥表过北京这边人？那十古为人谁包拉钱？江底下去的？还有十古为人谁包拉不对？那江底下把来说变啥了？我为啥谁呗？表的都包来不？啊，变啥了？我为啥谁的？十古为人啊，难得啦，他妈难得啦，五百内的呀，那天五个大。啊，要过比较，节制比较不要了。啊，阿天呢，阿维个大，新年比较节制不了。十古为人谁包不顺？十古不达人呢，如巴有，都要讲这样子的。十古不达人呢，如巴有，表露没有，表完也包露没有。啊，阿拉讲的没有，新年比较节制不完。十古不达人呢，如巴有嘛？十古为人谁过？新年比较节制不完。变啥了？为啥谁干？十古为人谁过？表过比较节制不完。啊。十古为人谁也讲的呀？个十古不达人嘞好的，如巴用嘞好的，变成了为啥谁嘞好的，干嘞呗好的。哎，那边五八那点嘞记着，五度保证了他那一点吧。啊，下的五度一点八嘞，啊，三道一点八嘞，你呀，你那一点八。啊，下的五度保证了讲，啊，面试机的没记住，啊，骗人了，啊，下他那里讲，面试下的包嘞、奶嘞都录嘞骗人了，啊，那里呀嘞多，讲的呀呗。อะไรหรอกครับประกาศดูบ้านในเดียวประกาศดูบ้านในเดียวเราเจ็บยังไอ้ลมอยู่ตัวอันที่สี่ยอบยังเราดาวที่การลูกคนแต่ก็สักครู่อายสี่จังตัวยอบยังอายสี่จังมาอายสี่จังยอบยังอายสี่เทมาบาร์เลยสักลงนี่จังตัวเช่นยังมาอากุตลาอุปสรรคคนละบาสีเลยอุปการตาของสักครู่วิญญาณสี่ไอ้มาสักครู่วิญญาณสี่มา也讲了有表变，色库说了白嘞，文言说了白嘞，又把白讲包烂的嘞，哎，你妈别瞎看讲。